အားလုံးပဲမင်္ဂလာပါခင်ဗျာယခုဆက်လက်ပြီးတော့ဘေဘီလုံမှာချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့ဇာတ်လေးရဲ့အခန်း9ကိုဆက်လက်ဖတ်ပြပါမယ်ဘေဘီလုံမှာရှင်းအောင်စာချက်များဗာမောက်ခါကြီးခင်ဗျာဘေဘီလုံမြင်ဟောင်းနေရာမှာမြားမကြာမီကဗာမောက်ခါကြီးတို့တူးဖို့ရရှိခဲ့တဲ့ဥက္ကွက်စာသို့မဟုတ်ချွန်ဆွေးစာချက်9ခုဟာဗာမောက်ခါကြီးရဲ့စာနဲ့တင်ပေါ်တစ်ခေါက်တည်းအတူပါလာပါတယ်ကျွန်တော်အတွက်အတိုင်းအဆမရှိစိတ်ဝင်စားစရာအတိပါပဲစာချက်တွေဘာသာပြန်ရတာနာယီပေါင်းများစွာကြာပါတယ်ဒါပေမဲ့တကယ်ကိုပျော်စရာစိတ်ဝင်စားစရာဟာဗာမောက်ခါကြီးရဲ့စာကိုချက်ချင်းပြန်မယ်ဆိုရင်ပြန်နိုင်ပေမဲ့ဘာသာပြန်တွေ့ပြီးတဲ့အတိကျွန်တော်စောင့်နေခဲ့မိပါတယ်စာချက်တွေကမပြတ်မစီရောက်လာပါတယ်ထိန်ထိန်နဲ့ပစ္စည်းတွေဂယုတစိုက်သုံးထားတာထုတ်ပိုးပုံတိတ်ကောင်းတာတွေကြောင့်ပါပဲဒီစာချက်တွေပါတဲ့ဇက်လန်းကိုဖက်ရရင်ဗာမောက်ခါကြီးတဲ့ကျွန်တော်တို့သူတေသနတခွဲကန်းကလူများကိုအံ့ဩမိမှာပါပဲရှေးခေတ်ကာလကလူတွေမှတ်တမ်းစာဆိုရင်တထောင်တညပုံမြင်လို့စွတ်စားကန်းတွေအချစ်လျှို့ဝှက်ဇက်လန်းတွေဖက်ရမယ်လို့အများမျှော်လင့်ကြမှာပါဒါပေမဲ့ဒီစာချက်တွေမှာဖျက်ရတာကဒါပန်စားဆိုတဲ့ပုံကိုတည်းကသူ့ရဲ့ကျွေးမြေပြေတနာကိုဖြည့်ချင်းပုံအကြောင်းမှတ်တမ်းဖြစ်နေတယ်ဒီစားရင်းဖက်ပြီးဒီကဘာလောကကြီးတဲကလူတွေရဲ့ဘဝဟာနှစ်ပေါင်း 5,000 လောက်ကြာတဲ့ကာလအတွင်းမှာဘာမှပြောင်းလဲခြင်းမရှိခဲ့ပါကလားလို့တွေးမိရတယ်အတော်လေးထူးဆန်းတယ်ဆိုရမလားပဲကျွန်တော်တပည့်တွေစကားအတိုင်းသုံးရရင်ဒီစာတွေကကျွန်တော်တို့အတော်ပညာပေးလိုက်တယ်ခင်ဗျ။ဗာမောက်ခတရားအနေနဲ့ကျွန်တော်တို့ကအစကအရာရာတိတဲ့လူနားလေတဲ့လူတယောက်လိုထင်ရတာပေါ့ဗျာ။ဒါပေမဲ့ဘေဘီလုံရှေးမြောင်ရဲ့အုတ်ကျိုးအုတ်ပဲ့တွေဖုံထက်ထက်တွေကြကပေါ်လာတဲ့ပုံကကကျွန်တော်ကျွေးတွေကြီးအောင်ဆက်ဖို့တာမကပက်ဆန်အိတ်ထဲငွေသံတချွန်းချွန်းမြီအောင်လုပ်ဖို့အတွက်ပါကျွန်တော်တခါမှမကြဘူးစဉ်းလည်းမစဉ်းစားဘူးတဲ့နီလန်းတွေပြေးလိုက်တယ်ခင်ဗျရှေးခေတ်ကဘေဘီလုံတို့ကအတုံးဝင်ခဲ့တဲ့နီလန်းဟာဒီကနေ့လက်တွေ့တုံးဆွဲလို့ရမရဆိုတာအတော်စိတ်ဝင်စားစရာတစ်ခုဖြစ်နေတယ်ကျွန်တော်နဲ့ကျွန်တော်ရဲ့ဇနီးကတော့ကျွန်တော်တို့ငွေရည်ကြီးပြဿနာကိုသူ့ပေးတဲ့နီလန်းနဲ့ဖြေရှင်းလို့ရမရကိုတကယ်စမ်းကြည့်ဖို့ဆုံးဖြတ်ထားကြပြီးပါပြီဗာမောက်ခကြီးရဲ့လုပ်ငန်းအရေးရဲ့အောင်မြင်ပါသေးကြောင်းသူမုံကောင်တောင်းလိုက်ပါလေနောက်ထပ်ကျွန်တော်ကူညီနိုင်တာရှိရင်လဲဆောင်ရွက်ပေးဖို့အသင့်ရှိရောင်းပါလေးစားခင်မင်စွာဖြင့် Emperor H Cheru Safari ရှင်ရောင်းသူတေသနာဌာနစာချက်အမှတ်1စီးရပြည်တွင်ကျွန်တော်အဖြစ်သို့ကြားရောက်ခဲ့ပြီးမကြမီကတိုင်းပြည်သို့ပြန်လည်ရောက်ရှိလာခဲ့သောကျွန်ုပ်ဒါဖန်စားသည်ကျွန်ုပ်ကိုယ်တိုင်ကျွေးယူသည်ဖြင့်တင်ရှိခဲ့သောကျွေးမြေများကိုပြန်လည်ပြီးဆက်လျက်ကျွန်ုပ်ကိုကျွန်ုပ်ဤဇာတိမျိုးလူပြည်လုံးတွင်လူအများကြားလေးစားယုံကြည်သူအဖြစ်ပြန်လည်ထူထောင်ရန်ပြင်းပြသောအာတိတရှိသည့်အားလျော်စွာကျွန်ုပ်ဤအစီအစဉ်များကိုစနစ်တကျစီမံဆောင်ရွက်နိုင်ရန်အတွက်ချွန်စည်းစာချက်များအခြေတည်မည်ဤမှတ်တမ်းအားယခုလပြည့်နေ့တွင်ရေးထွန်းခဲ့ပါ၏ကျွန်ုပ်ဤမိတ်ဆွေကောင်းကြီးမာတုံပြည့်ရခဲ့သည့်တံဖိုးချီလာသည့်အကြံဉာဏ်အတိုင်းကျွန်ုပ်အားကျွေးမြေညွန်တွင်မှလုကင်း၍ဂုံတိတ်ခါရှိသောဘဝသို့မြင့်တင်နိုင်မည်တိကျသောဤအစီအစဉ်အတိုင်းလိုင်းနာဆောင်ရွက်ရန်ကျွန်ုပ်အလေးအနက်အထိတ်တန်ပြု၏ဤအစီအစဉ်တွင်ကျွန်ုပ်၏မျှော်မှန်းချက်နှင့်အလိုဆန္ဒများကိုထင်ရှားသည့်ဦးတည်ချက်၃ရပ်ပါရှိ၏ပထမဤအစီအစဉ်တွင်အနာဂတ်ကာလကျွန်တော်၏ချမ်းသာကြီးပွားရေးအတွက်လှုပ်ဆောင်ရန်အချက်တစ်ခုပါ၏ယင်းအချက်အရကျွန်တော်ရရှိသမယဝင်ငွေဤ7ဘုံတဘုံကိုရေးရှေးပိုင်ဆိုင်မှုအတွက်ကျွန်တော်တင်စီရမည်ဖြစ်၏အမျိုးမြင်ရှိသောမာတုံကဤသို့ဆိုခဲ့၏မိမိဤအတပြားအိတ်ထဲ၌လောလောဆယ်မိမိတုံဆွဲရမလိုသောရွှေစငွေကားကိုထည့်သွင်းတင်စီထားနိုင်သူကမိသားစုအတွက်ကောင်းကျိုးဆောင်နိုင်သူဖြစ်၏ဘင်းမင်းမြတ်ပေါ်တစ္ဆာစောင့်သည့်ရိုသေးသူလည်းဖြစ်၏အတပြားအိတ်၌ကျင်းနေပြအနှင်းငယ်သာရှိသူသည်မိသားစုအတွက်မတိရက်သူ
being Mimia Gule, little Judu, Pi. At the Bia Eterna, at the Bia the Chemia, Makatuga, Mita Zule, Manyata, being Mimia Bole, Tissa, Santi, do Tissa, Masanti, do Pi. Todu in the Londa night, Kati Mu Adida, Pi Nelia, she eat. Toja Mimi in the Londa night. Mita Zu. Nita Damia, Yichan Niludu. Mimi Shin Bia Menego, Tissa Santi Yodi Lududi. A low sana Piwaya. A yaya Sansa Omi Adra. Mimi the Bia ate to a night, shading on with another. Chun Chun me of Mapia, Tay Twin Tensi, Tanai Put Ludi. Dudia, E. Seasoned. Geno E. Sanidan, Sandy, a Chetiku Bawan E. Pagan E. Ma Geno. Tanto, Tissa, she's a piano yashi lado. Genoe, chilazado. Senia, a word as a massa. Pieso, Piesi Pambu Yami P. Tissa, she's a senimia, gonsa, sunshall shanty. Your jagondo eat Nelonda night. Mimi Gugu, Liza Yenji. Samia, Piwa Zibi. Mimi e manjemia. Omia. A counter for song yami. Tandu tane. Taddi, so amia. Le, Tamia Sinajo, Madonga, so great e. True dread, Geno Yachi the Mia Wingway, Sabon Kunabongo, Midazu, Taya, Chamia Mudra. Sawa Nayen, a chat to do Gisamia dread, don't so ya, Tamma, Kakwe Tayami P. A sober Sabon Kunabong tet, the Biata Chamiabi, Bohu, Madonzo Mio. Sounds e ten tenya, le, Mesuji Madonga, Lena Bioso e. Season e, Omia Mut, Ma Omia Moody, e a chebore, Moody Yang. Akaima, do that so e. Seven Kunabo, Udo, a dying da drenida. Yet the Nitayami, Yenta Jordan Yet Wechanjin, Don Swajin, Longwa, Longwa Machizia. Saja a manne, Tadia, E. Seasoned, Geno E. Jun Mimia, Geno Yashi the Homeway Ma, Pay you, Satoya, a chair. Dear Le Bowen E. Yen a chair ya. The Labi Miao di Akara, Geno Yashi the Homeway Sabo Nabongo. Yuga, yen ah, genoebo, yonji, sechaza, chinga de, bogu, miato, a choja, quowi, pisayami, pi. Ini apia, a chain dando. Geno tinchi, jumi, mia alo, jile, mi pi. Yen dra, inia night, genoebo, jumi, tinchi, tadu mia. Ami si in it, tinchi, tado, jumi, bamanago. A dija, geno ye, to mata about it. Paru. Yakan Longa Chen, Mwedinga Nick, Jimmy Bia Chow. Sinja, Bivoga Longa Logandu, Mwedinga Dip. Ama, the Nijin, Mwedong Jip Dip. Zanga, the Nijin, Mwili Jiko. Eskama, the Nijin, Mwedit Jito. Harinsa, Lower Yagana Longa, Mwichow Jinnik. Diabiga, Hagin eat me sweet. Mwili jidde. Elga ha. Impanche, mwi sali. Mato, mwi du chidma, mwi gu. Bide chit. Ledama, mwi di jiko. Macha. Opa bainak. Iza jamia piasi nedi. Sepa yu mea. Saja amato. Soba, mi jamia. Ta, jano tinchi di juemi susu bama. Mwi dinga. Dia de seku biane. Jini bia, dia liza de bia, didi pi. To jumi bumanago. Bisaya, nilan shamea, pianiga, my mekedo amumia, geno julung remi. The nilea, do you pagge? Indo, pianya, geno quimbuge. Geno gurane, a yet the padre. Luego nilamia apia, the na osa yashi nami hu, yusaga. Sadi mugo, toga geti. Dodo, bedoka. Yosong Junga, Dudubata, Jun Pi, Yangcha Kanya D. Geno Iboa, Jasen Zwage, Yakumu, Maton Yun Pia, the Pi, Geno E. Jumi Miago, Geno E. Wung Wim Ma, a name as he pay you, Sachin Pi, Ebi Nanjang, Dichi Gabi, Gordon, Thompion Ji Jinjang, Pibodi, Pietanamia, Dongchang, Tapi Kajima, alone, a Jew, you don't mind making that Pijangle, Ming Gabi, Tojang. Jujimia Alunta, Geno Doyoga, Geno Night Lo Agapi, Wingwe Sha Yamapa, a Chani Lamashija, E Nipi, Juza Chapui, Yashidi, Wingwe Eat Sabo Nabongo, Jujimia Alundu,
ญาติคุยกันล่าสุดมาม่าเสร็จตัวมีพี่เจ้าดีแทบป่วยปีเชียงกาจันทร์ตั้งนานมีมโหสถเพียงแล้วก็ดูอันนี้เนี่ยเสียชีวิตกันจ้าสิลูกเจ้าไปเชียงนวลเนาะจู่มีเมียอาลุงมั่วจ้าจีเลียมีพี่เจ้าเตรียมจะเอาไปสู้อีกจันทร์อีอาเขมรส่งไม่สวยหูยิ่งสักท่าก็เอ็ดต่ออาม่าดีจันทร์อาข้ากันดีดีเสียยี่ปีเตรียมไปสู้ยา จันทร์ดีตู้เอ็มมาลองเสียบวันนี้สักเพียงละแค่ไหนเลยทำไมตู้พี่ดีวิเลจิกามุตู้มาเว้ยจีจะเดินลงตัวพี่ตู้เจอมีมีกูเอ็งยังส่งวิเศษยันต์ถ้าเดินเลยเป็นจะพี่สู้อีเป็นเพื่อนเชนอะไรก็ให้ตีเลยลงว่าหนึ่งในอย่างเคยเคยรู้บ่หูเดือดพี่ดีตู้มือกูเอ็งยังส่งจีเลยมาไปเลยพี่ตั้งนานชามีพี่เจ้าเจ้ามองพี่สู้ดีตู้รู้ จันทร์ลุงยาอาลุงจันทร์อีสี่เซนโกลูลูลาลาเบเล็กขังเกจัดดิจันทร์อันนี้เนี่ยจู่ก็เต็มจังทบีจันทร์เจเลอองพิเศษเชงก์บ่อยแต่ตาเดียวและด้วยที่อาบีพี่อ่ะยังคุยกันตัวจู่เชียร์มีอาจารย์มาท้าวกันอาเป็นผู้ยาชีที่ขามุสี่เซนโกพี่มีอาการเทฟอลูเซียบ่อยแต่ตาขามะใครมาลากันตัว อาชีพเราจู่จะมีอะไรแต่เราลูกสาวเราไม่เนี่ยต้องสู้จะมีอะไรก็จันทร์เราไล่หน้าหน้ามีมโหบาตัวเราอารมณ์พวกยามยาตาลาพี่เอาจันทร์เราอาทุกสองเยตัวมีพี่บาดีสั่งจะอันไหนเลยน้องตัวจริงรับยี่เปียมีลูกเล็กตัวเด็กวิสิทธิ์พี่จันทร์เราจูบันลูกกันแค่ดีจันทร์เราอีสันนี่เด็กอะไรจู่เสียยี่สิ่งก็ท้าวกันอาบีแค่ดียี่แค่ดีลาอัดเว้ย ก่อนเดี๋ยวจีนิมาดูอีกด้วยจังไห้แต่มาดีก็เลยเอาความยาเวปีเจนลงมาเวรินก็สกุบยาดีๆจันทร์เอาอยากชี้แก่ดีทีมือกูมูลาสีเซนต์จันทร์เอาเวบงชาดีเซบงเดบงกูสุซองเวพี่เต็งสีทาร์ดีเซบงคนเดบงกูก็เต็งสีพี่เซนี่เนี่ยตัวต้องสวยอย่างเช่นดีจันทร์เดบงกูมูเจนิมยาเจนิมยาพี่ เพลย์ตัวเจ้าก็จู่เช่นที่ดีทันตัวช่วยจะคุยเวทีจุนยาโก้ได้สติค่ะอามาโก้มาตัวยาตู้สันนี้อ่ะไปทักยาดีวิเอจิก้าวันนี้เอาลงตัวเพื่อจันทร์เอาอีกแล้วก็ไปนั่งเฉยดีเอลกาเฮจิเดือดเดือดยามยามจีอังเซียมีจุนตัวดีพิสูจน์ดีจันทร์เอาเลยเฟย์น่าจะเก่งสัวลูกกันชาเพื่อคุยยามีสุก้ายังคุยแต่ยามยามวิสันนี้มีพิจาร ต้องเปลี่ยนเพื่อสุขภาพดีชาติตัวเมียก็จันทร์กูจีจูเต็มดีจันทร์อีอาทิตย์หมดด้วยจีจูสกังสุจัดดีตัวเนี่ยปัตมาตลามาเป็นจันทร์อีจูมียาเทมาเมื่อเดือนกันเลี้ยงนี่บ้าโยจ่าเกิดดีจันทร์อีที่จ่ากูไปเมื่อเพื่อเลยเมื่อเดือนกันเลี้ยงนี่บ้าสุสังเกมิดดีนี่ป้อมยาสวัสดีปัตมาต้องเจ็บเพื่อโอ้บ้าชวนลำหูยาตาโกจันทร์ วันนี้เอาจีนูซ่าขันซาเลยยาดีวันวันเสร็จแล้วไม่จีทุนเลยรับยามาบีดีแล้วเลยจันทร์เอาลูกจูซ่าเกิดดีตัวเราเอาไม่หมดไม่ยากเกะก็เลยอบยามยาซ่าซ่าไว้ยุไม่ยากไหนเกะทุกเจ้ารู้อาการพี่ไม่ดีก็จะเสร็จรับยาตายาดีตัวเราจันทร์เอาอีสันนี้เดินเลยเจ้าแจ้งขันชาดีมูลาสีเส้นได้เปล่าจันทร์เอาดูจูซ่าเยอะดีดีเอาไว้เถอะเตะลงว่ามาเว้ตา มาซะเห็นดีเห็นไม่ตาเวชันมวยดิ้งก็เดเซ่เดบิอาอีเซบงคนบงพี่เป็นลาอองนี่ดีเซบงคนบงกูสู้ดีเซบงคนบงกูช่วยเสร็จดีจันทร์อีมวยเจลีเนบ้าลาดอเลยอามาก็จีจูสกับพี่สุยาจันทร์อีอาเบ้เต็มตัวมีดีพี่ดีเจก็เลยทุนนี้ดูเบ้เอลก็ฮักการ์ดเนื้อตัวยากงล่ะหูโดนได้ทุกข์พี่เดียวมองไม่พี่สุดดี ในเรื่องมีอยู่เล่นๆพี่ไม่เล่นไปหูพี่ตีข้าในมือนั่งสีตัวดีจะบอกกูมีอะไรอีอีซีซีเบียอยากคุยรับยี่มาหรอจันทร์เอาจีเจ้าไว้ไม่เอาอย่างบีอ๋อทว่าจะยังรับอะไรก็เลยเอาจีเต๋อตุยอย่างบีที่เทม่าก็ไม่ยอมไปสุดดียังกูอยู่ไว้ไหนกันยังไม่ได้ก็ลิซันเนี่ยพี่เบียจันทร์เอาตัวยังไงดีจันทร์เอาตัวสันนิมานะตัวทูลูอันนี้ดีพนันเนี่ยเอาไว้เทม่าไว้ไหนกันดีจะตามไม่ได้
ငါများလဲစားတော့နိုင်ခဲ့သည်ငွေရင်းကချစ်ပြားကြော်မြပေးဆက်နိုင်ရကျွေးဆက်နိုင်ရခါတိုင်းပူညာပူညာလုပ်သည့်အယ်ကာဟက်ကပင်ဒီတစ်ချိန်ပါမြမပြောတော့အစီအစဉ်ကကောင်းလာသည်ဒီအစီအစဉ်ကြောင့်ကျွန်တော်တို့ကျွေးမြေယူကြတယ်ကောင်းအောင်ဆက်နိုင်ပြီတစ်ဖက်ကလည်းဖြည်းဖြည်းချင်းစုဆောင်မိလာသည်ဤစားချက်၌ဆက်လက်မရေးသားမိသည်မှာ၃လခန့်ပင်ရှိပြီရင်းကာလအတွင်း လားစင်ပင်စေဘုံတဘုံစုဆောင်ခြင်းစေဘုံခုနှစ်ဘုံကိုစားသုံးခြင်းစေဘုံခုနှစ်ဘုံကိုကျွေးဆက်ခြင်းများတိတိကျကျမှန်မှန်ကန်ကန်ဆက်လက်လှုပ်ဆောင်ဖြစ်ခဲ့သည်ယခုဆိုလင်ကျွန်ုပ်သည်အသည်ပြားအိတ်၌ငွေရင်းကတစ်ဆက်တစ်ပြားမြရှိခဲ့ပြီ၎င်းတို့အားလုံးပင်ကျွန်ုပ်ကိုယ်ပိုင်ငွေစစ်စစ်ဖြစ်သည်အိတ်ထဲတွင်ဒီငွေရှိထားသဖြင့်လမ်းလျှောက်သည့်အခါခေါင်းမမတ်ထားနိုင်သည် ကျွန်ုပ်၏ရှိသည်နေအိမ်ကိုတတ်နိုင်သမျှတက်ရအောင်ထိမ့်သိမ့်ပြုပြင်သည်သူကိုယ်တိုင်လည်းလှပတင့်တယ်စွာဝတ်စားကျွန်ုပ်တို့အိမ်တော်ရင်ဘဝတာယာချမ်းမြေလာသည်အစီအစဉ်ကအဖိုးမပြတ်နိုင်တော့အောင်အကျိုးကျေးဇူးကြီးလာသည်ဟုဆိုရပေမည်ကျွန်ုပ်ကဲ့သို့ကြေးကျင်ဘဝကြောက်ရွံ့ခဲ့ပြီးသူတို့ဦးပင်လူအများအတိမှပြုသည့် အဆင့်ရောက်အောင်ပြန်လည်မြင့်တင်ပေးနိုင်ခဲ့သည့်မဟုတ်လားစာချက်အမှနောက်တစ်ချိန်လာဝန်ချွန်ပါပြန်ပါပြီချွန်စာချက်များမှာရေးထိုးမှတ်တမ်းတင်မှုမပြုတ်ခဲ့မိတာကာလကြာခဲ့ပြီတိတိကျကျဆိုရသောဆန္ဒလာမြပင်ကြော်လွန်ခဲ့ပြီဟုဆိုရလိမ့်မည်ဒီကနေ့တွင်တော့မှတ်တမ်းကိုမရေးရမရတော့အကြောင်းမူဒီကနေ့သည်ကျွန်ုပ်၏နောက်ဆုံးလက်ကျန်ကျွေးမြေများအပြည့်သက်ပေးဆက် နိုင်နိုင်သည့်နေ့ဖြစ်တော့ကြောင့်သည်ကျွန်ုပ်၏နေ့သက်ဖွယ်ကောင်းလာသောဇနီးနှင့်မိမိကိုယ်တိုင်အပေါ်အထူးနှစ်ချိုက်အားရနေမည်သောကျွန်ုပ်တို့နှစ်ဦးသာသည်ကျွန်ုပ်တို့၏အဓိဋ္ဌာန်ကြီးပြီးမြောက်အောင်မြင်သည့်အထိမ်းအမှတ်အဖြစ်အမတ်တရငါးကစားဝဲတစ်ခုအတူတကွယနေ့ဆင်နွှဲကြသည်နောက်ဆုံးအခေါက်အဖြစ်ကျွေးချင်များထံသွားရောက်ရနိုင်လေထူးထူးခြားခြားပြောစမှတ်ပြုစရာကျွန်ုပ်ကြုံခဲ့
ောင်းမှန်ကျွန်ုပ်သည်သူနှစ်သက်လိုလားသူမိတ်ဆွေတူဖြစ်ပါကြောင်းဖွင့်ဟပြောဆိုသည်အယ်ဂါဟတ်ကြီးကလည်းယခုမဆိုးတော့ပြီသူကတစ်ချိန်လုံးကမရချွတ်စည်းပြော့ဝဲဖိလိုက်ရင်ပြားသွားတယ်ထူးစရာထောင်းစရာမလိုလူတကာလက်နဲ့အตาလေးပုံသွင်းယူလို့ရတယ်အခုမင်းဟာကြေးဝါတုံးတုံးလို့မာကျောသွားပြီထက်တဲ့ရှားတဲ့ဇောင်းရှိသွားပြီနောင်ကိုမင်းအလိုရှိလားယင်ငွေလိုသလားချွေလိုသလားငါကူညီဖို့အတင်မဲ့ဟုဆိုသည်ကျွန်ုပ်အားအထင်ကြီးလေးစားသွားသူများမှာသူတို့ဦးသေးတာမဟုတ်ပေလူအများပြားပဲကျွန်ုပ်အားအရေးတူဆက်ဆံပြောဆိုလာကြသည်ဇနီးရဲ့အကြီးကတောက်ပရှင်လန်းလာသည်ခင်မွန်းတဲ့အားတံပိုးထားသည့်နှစ်လိုပွဲအကြီးမျိုးဒီအကြီးမျိုးသည်ခင်မွန်းတဲ့တူအားမိမိကိုယ်ကိုယုံကြည်စိတ်ဓာတ်များပြေဝလာစေမည်ဖြစ်သည်ချုပ်၍ဆိုရလင်မူကျွန်ုပ်ယခုကဲ့သို့အောင်မြင်မှုရရှိခဲ့သည်တည်းကျွန်ုပ်တိတိကျကျလိုင်းနာဆောင်ရွက်ခဲ့သောအစီအစဉ်ကြောင့်သာဖြစ်သည်ဟုအလေးနက်ဆိုရပေမည်ဒီအစီအစဉ်ကြောင့်ကျွေးမြေအားလုံးကြည်အောင်ဆက်နိုင်ခဲ့သည်အိတ်ထဲတွင်လှုပ်လိုက်တဲ့အတံမြေသည့်ရွှေစငွေစများပြည့်တင်းအောင်ထဲ့သွင်းနိုင်ခဲ့၏ထို့ကြောင့်ကြီးပွားချမ်းသာလိုသူမိမိဘဝတိုးတက်မြမလိုသူတိုင်းသည်ကျွန်ုပ်၏အစီအစဉ်တိုင်းလိုင်းနာကြင်ကြံကြပါဟုထောက်ခံအကြံပြုလိုပါသည်ကျွန်ုပ်ကဲ့သို့ငွေဝဲကျွန်းဟောင်းတယောက်ကိုပင်ကျွေးကြေအောင်ဆက်နိုင်သူပတ်ဆက်အိတ်ထဲတွင်ရွှေရင်းကားအဖြစ်ထဲ့နိုင်သူတို့ဖြစ်အောင်ပြောင်းလဲပေးနိုင်သည်ဆိုကတကယ်စိတ်အားထက်သန်သောမြည်သူမြည်သည့်ပုဂ္ဂိုလ်မျိုးမဆိုကြီးပွားတိုးတက်အောင်မြင့်တင်ပေးနိုင်မည်မှာမဟုတ်ချမလွဲပင်ကျွန်ုပ်ကိုယ်တိုင်လည်းဒီအောင်မြင်မှုနဲ့တင်းတယ်မည်မဟုတ်ပါဤအစီအစဉ်ဤတကိုးစွမ်းအားကိုကိုယ်၏တိကျထားပြီးဖြစ်ရာရှိသူဆက်၍လူချမ်းသာများအကြအောင်မြင်ထင်ရှားသောပုဂ္ဂိုလ်တို့ဖြစ်အောင်မမိတ်မတုံအားထုတ်ကြိုးပမ်းသွားမည်ဖြစ်ပါသည်ပမောကကြီးခင်ဗျဘေဘီလုံမြောင်းကိုဆက်လက်တူးဖော်တဲ့နေရာမှာအကယ်၍များအဲ့ဒီမှာဟိုးရှိရှိကနေထိုင်ခဲ့တဲ့ဒါပန်စားဆိုတဲ့ကလအုပ်ကုံတွေကြီးတဲ့ဦးရဲ့
ကျွန်တော်တို့အတွက်လုံးဝအံဝံကြပြစ်မဲ့အစီအစဉ်တစ်ခုပေးလာခဲ့တယ်။သူ့နီးစင်းတွေကိုကျွန်တော်တို့အရင်သဘောကျပြီးအဲ့ဒီအတိုင်းလိုက်လို့ဖို့ဆုံးဖြတ်ကြတယ်။ကျွန်တော်တို့တင်နေတဲ့ကျွေးတွေကိုပြည်ပြည့်စုံစုံချရည်ရည်ရွယ်ချက်တွေစီလဲဒီစီရင်ကိုပြတယ်။သူတို့နဲ့ဆွေးနွေးတယ်။အခုဒီပုံစံအတိုင်းဆက်စခန်းသွားနေရင်ဒီကျွေးတွေကျွန်တော်တို့ဘယ်နည်းနဲ့မှကြည့်အောင်ဆက်နိုင်မှ
ตาเนี่ยมาอธิษฐานด้วยยินยันเต็มชื่อเลี้ยงนี่เลยไหมเช่าบีพี่ว่าอย่างนั้นตู้นี้เส้นเนี่ยก็จะเกิดแล้วด้วยเจ้าตัวยามาเข้าเข้ามาจ้องยาวุลูกไปสวยมาไปจันทร์รุ่งใส่ชั้นชั้นตาตาเนี่ยไปกองเทพอนั่งเกิดที่ซีเซนต์แล้วก็ไม่ได้ด้วยจันทร์รุ่งมีอาชีพใส่ตาตาโอ้บ้าตัวแกยามอย่างนั้นเลยมาจีนไหนเนี่ยช่วยดีเนี่ยเช่นจังในสมุ แต่มาขยันเราเพราะฉะนั้นไอ้ก็เลิกจีนเลยแต่มีเนี่ยไม่สุดเลยโอ้ว่าละแต่สู้สองก็เลยวุ่นวายเสียอย่างนี้เนาะจ้องพี่อย่างอุ้มอ่ะสาบานที่เจ้าลงมาแล้วจันทร์รุ่งตะเกียร์เลยเลิกจีนนี่ก็ละไม่ยอมแน่นอนไอ้ละก็ตะเกียร์เลยสิฉันตาเสียก้องหน้าไปแล้วเนี่ยต้องเสียเสียมาดูเลยอ่ะปูซาดาสู้สองนายเนี่ยเป็นสันที่ชื่อเนี่ยตะเกียร์พี่เลยอ่ะ ตัวว่าลานี่ละกูยี่ตัวนี่ละกันเลยต้องยาด่าเท็จเนาะยาด่าสิบาทเลยเพราะฉะนั้นไอ้กูสิจีนเนาะเราจีนในวีเดนเนาะมาดีสุดเลยกูปูจิ้วจีอ่ะต้องจีบุนี่แหละจีนเราดูด้วยกันเลยล่าสุดเว้ยเมื่อเสียกันน้องโมเป้มาแมนเทวันตัวเมย์มาแมนเทวันตัวลูกยาเด็กยี่นี่เหี้ยวหน้ามือกูจีนเราดูพี่ลูกกันเลยจีนเราดูยังเลยทุนอย่างนี้สิจีนมาแล้ว ถ้าก็อาเตะเสียกองโซ่เสียไปไหมแต่จะน้องเงินเนี่ยเราจะเปิดมาตรงยินนี่เนี่ยนะมือคุณลูกสู้เราคุณส่วนยินนี่เนี่ยนะมือเราก็มามันจีจีทว่าตัวแต่ไหนบีถ้าก็ตีเนี่ยเลยตัวเลยจะน้องรู้เอ็มแต่งจีเนี่ยอายาเนี่ยเลยน้องยืดด้วยเสียเนี่ยเลยจะน้องยิ้มซาอยู่เลยเจ้าเราอย่างดีเหมือนกับโต้กูย้อนในเราบีตัวก็ ชาเลยวันวันนี้เลยจันทร์รุ่งตั้งแต่เราใส่เอเลี่ยสาต้องในทางตัวไหนเราบีจีน่ะเอ้ยอาลงจันทร์รุ่งเลยจีบยูดีเอสโซเลยยูเนสยาดามชิบูทำไมเด็กแค่มาไหมเราเนี่ยจันทร์รุ่งตัวช่วยตัวเราเมียเมียจีตัวบีจันทร์รุ่งมามาสั่นไหนเนี่ยแต่เช่นเดิมอ่ะกูเป็นมือกันเลยตัววันนี้เลยยี่ร้อยเนี่ยเส้นในทางตรงเส้นมือพอกันเลยยังงัดเดียร์มียาจีช่างช่างเลยเนี่ยสิแล้ว มือกูเส้นเดียวไม่ใช่เป็นต้องเส้นเนี่ยก็เส้นเนี่ยเสียชาบีต้องเส้นอะไรกันเนี่ยเลยคิดเปล่าอะไรเปลี่ยนเลยก็ไม่ยอมจีนในเสียบาเป้น้องเนี่ยก่อนเนี่ยจันทร์รุ่งจีอารมณ์จีบีเอ้ยอะไรส่วนเนี่ยโซโซก็จีเสพผู้พยายามมือกูยินดีมีอยู่นานหมดเลยแท้หนามีเอ้ยขยี้ที่เขาดอกเธอจะอยากเอาไหมลูกจันทร์รุ่งเส้นชาติเลยตัวรู้จีรีจีบีเรนออกมาเลยปุ่มมาต้องเสียกู คนเมื่อคนเสียใจนั่งแท้มาตัวเมียบุรุษจันทร์รุ่งส่งเบียร์ทาวาเลยคุณเล่าส่วนเนี่ยจันทร์รุ่งว่าจังเอรีเสียบีบีลงตาจีกูเจสุตีอะไรสุดเลยจังเส้นเล่าเปล่าเลยตัวจันทร์รุ่งเชื่อหนุนเดี๋ยวมาเพราะว่าสมารถมาพิจารณาเกิดเดียนเกิดอะไรวะจันทร์รุ่งอยากเกิดอะไรท่ากันสุดยอดงูตัวตีสมะตัวจันทร์รุ่งทำมาเก่าจังเวียร์อะไรตัวกู ตู้เย่ข้าดีแล้วเลยตู้เย่เจ้าหนี้กันเนี่ยอาชาลุยเลยแต่งงานซะยูซี่เจ้าลูกอายุยากเข้าเพลาเลยช่วงซื้อซาเจ้าด้วยมาเชียงมีอาชีพเป็นยี่เกล้าตู้นี้ดูเจ้าหน้าแม่นางดูตู้นี้ดูเจ้าหน้าแม่นางดูเลยตู้เย่ตีเปียวเจ้าเจ้าด้วยกันตะเกียบตัวจำบูจีลาบานเลยจำบูจีลงลูกอายุปะลงลูกคุณลูก เนี่ยป้องอาดองจ้ะจะวิ่งเจ้ามาต่อยี่จีเด็กกับเจ้าทั้งหลายละวิ่งเลยเปียสีเลยจ้ากะเปียเลยเสียอยู่ยาชิกเลยตาเจ็บปะยี่ตาเจ็บด้วยฮะปกติจะมาซะยี่ทุ่งแค่เสียงอ่ะยี่ปากแกมันกันแค่เดือดดีกันได้มาเลยยี่ปากเสียมันกันเจ็บปะเป็นลูกสุดเลยเชื่อมาเลยลิซ่าสอบเพี้ยเอฟเรชเอชชิลุสบารีชิฮองตุเดตนาธานะขันเตเซโก เสร็จแล้วพี่พับยาวไหมก็เลยเอาด้านยินเนี่ยที่มาก็อยู่กันจ้าจ้าได้ปลาลาตัวก็ไปบีลงให้กงเต็มเม็ดเต้าหู้เทียนชาติชาตุนาตาพี่ตีตัวก็วิ่งก้องซาละเนตเตอร์ตัวพี่ตีแล้วตาบูจีเวตานาลาบาตีเอวิดสามยาเวสามเซียนเลชิตีตัวเองสามยาเลสโซเลมีความยุติธรรมตัวยืนเฉยตีเยคุเล่แล้วเจ้าเจ้าอย่าชิลาตีอะไรมีจีจะซีบออกมา ตัวเต่าตัวตาไล่ป่าเจียมพี่ดิมาดูไม่จีเลยตัวรู้
在于经验都得有批将慢三月没样的找人们干老老的都是天嘛别的男的哭叫那我却骗你叫看看没眼啊不月为没乱咱们是干嘛拿给到拿给到可以的你要为两人拿的再跟大家对嘛就对呀的可开对干的表目过那样呗对了第二位哥都一样没在可以两的小龙是阿占没有那是对的也是讲究的然后放在欧洲里来了刘爷爷你还瞧你在的对了拿着个门目都嘛老门面地面地上是地的老老巴拉的第六位哥怎么样过刚抓刚过上校那里也可都刚那边别的拿的那里个怎么是干嘛靠有拉地也可都不嘛来把拉到龙眼撇的龙眼米个哈然古拉哈然地都那都那包面抓都的话西瓜下个都阿然古拉一米撇的阿然古拉一接触个都不他在什么光等西个的抽奖嘞阿然一米撇的哈然古拉啊对这个故事也不一样这个故事也不一样三大都嘛边边边边的都着地一段现在讲啥的啊开开这个都对面的片内的片的那个地路在那边三的另外个保证来说对那关注比先验查是吧都面临的嗯面那个都有破业要加比大的面那边大为面这个钱啊的差这边都有破个为啥飘飘飘飘的我这就没有什么好都搞到来我也在那说的要加的一段奥美了嗯的都知道我都也比这样说比拿口来的给啥呗我们也得拜三的太平女的都比了他他给人提供的人外别是吧阿亮古来也没这个讲都对他别多的阿爸把讲的了老婆们妈妈老你也打了第五年的雷三单机呢提醒多呀了阿爸们因为了他看这里不话嘛表现那个谁给我们谁给我了下头那大家表你不话嘛表表你不好了都干手的干没别的没了下头那大家不话嘛陪路表表你不谁给的了阿爸老板想想当然见到没得的吧路你妈不表第六部片的这个那样没有撇逼白起一段你爸不了我连阿瑞说了一天问那人呢这钱到别没阿边咋说的我也杀了下八中了我也在那里谁几倍说的我会杀了会没了我也在那里谁几倍会没见到这个爱的路还没有的爱的话得给你表的不话都个都来说别的第二都路没有的阿呀巴呀也来的没有不过了我也在那没有不过这都那个慢慢表来的第二也得路没得路呢没的路路没啊前里把里口我查不我查到不了路说了真的这边阿良姑娘说的这都那个把那门票那个那看过的带你来的对谁的在于可以那个比那工作的故意推动要来的那那个民国时代来比后边去新疆到千万边地大国别的哎呀北边龙千万那边没后尾嘛北边龙没有有过别别的名言的苗山面积呢少五个北边门的没面最高呀苗山这嘛春季他的超了米两啊米果然一一个名言里面哦大北边龙哦可把宝马全打中说的没有见到要钱给他加币好像给他说的不必了吗见到肉铺傻逼西瓜加给他没有呗对吗都傻强大了不然就等见到肉哭了就得满后漂亮得来看见哪个人这个不了过这都拿了个屁的都搞那种这个屁的都你要有了的把叫第一对对过没没他那样得嘞必须管嘛你把要的都过度表面对的对了阿拉古拉一
ပြောနေတော့မျက်နာကပေါ်လာသည်ဒီမျက်နာကိုမြင်အောင်လည်းပင်သူနဲ့သူ့အနေရှိလူငယ်လေးအကြာရှားထားတော့အသားစီးကပြက်ပြဲ၍တွားခဲ့သည်တို့တော့ဘယ်သူ့ကုညီရမည်နှင့်ဒီလူငယ်ကစိတ်နဲ့မြင်သည်ပြီးပါကောမြအလေးနဲ့ထားသူမျိုးမဟုတ်သူ့မှာပိုက်ဆံသုံးချင်တာဖြောင်းချင်တာလက်ဝတ်ရတနာအစံတစားတွေကိုမတ်တာပဲရှိသည်အလုံးလုံးချင်းစိတ် ရှိသူဆိုလည်းတော့ပြီးဆရာအလုပ်တပုံးတပင်းတို့တော့ဒီလူငယ်ကအလုပ်ဆိုတာအနေစားတတ်သွားတယ်လုပ်သည့်အရာဟုယူဆနေသည်ဘာပဲဖြစ်ဖြစ်နာတာအနေနဲ့အာရဂူလာဤမျက်နာကိုထောက်၍တစုံတစ်ခုပြုတ်လုပ်ပေးရန်တောင်းချင်နေသည်လုပ်ပြီဆိုရင်လဲတဝက်တစ်ပြက်ဆိုတာမျိုးတော့မဖြစ်သူနဲ့အာရကအလုပ်တစ်ခုကိုစိတ်မပါတပါလုပ်ရုပ်ထုံးစံမရှိ သူတို့ကလုံးမိလင်အပြည့်အဝသောချာပြီးလုံးတက်တော်လူသားမျိုးဖြစ်သည်သူကောင်းတဲ့စိတ်ကူးတစ်ခုပေါ်လာသည်ချက်ချင်းပင်တင့်တော်ပါမလားဆိုတော့အတွေးဝင်လာသည်ကို့ရက်တီကြက်ကောင်းကို့မိသားစုနဲ့အနေထားကိုပါစဉ်းစားရအောင်ပြီသူ့အတွက်ရက်ဆက်ရာကြာနေမီလားကို့အတွက်တိခိုက်စိတ်တိခိုက်ခံစားရရာတွေဖြစ်နေမီလားသူစဉ်းစားသည်တို့တော့နာရကဆုံးဖြတ်ချက်ကိုမြန်ဆန် သူဖြစ်သည်သူတော့တော်တော်တွေဖဲဘေးဖဲပါစိတ်ကူးတိုင်းအကောင်အထည်ပေါ်ရန်ဆုံးဖြတ်လိုက်သည်မင်းအဖိုးနဲ့ငါတိတ်အကျိုးမြတ်ရှိတဲ့လုပ်ငန်းတစ်ခုစလုပ်ခဲ့ပုံအကြောင်းမင်းစိတ်ဝင်စားမလားမသိဘူးသူကမေးလိုက်သည်အဖားတို့ပတ်စံတွေဘယ်လိုရခဲ့တယ်ဆိုတာဒါပြောပါကျွန်တော်ကအဲ့ဒီအပိုင်းကိုသိချင်တာလူငယ်ကဆိုသည်ချက်သူနာတာကလူငယ်စကားကိုအလေးမနက်မထားပဲသူပြောလိုရာကိုစိတ်ပြောသည် သောသောကတွေ့ခဲ့တဲ့လေထွန်နေတဲ့လူတွေအကြောင်းစပြောရမယ်ကွာအဲ့ဒီတုန်းကငါမင်းအွယ်ရေလောက်ပဲဟိုလူတွေအတန်းလိုက်ချီတက်လာတော့ဒုန်းနဲ့အတူပါလာတဲ့မယ်ပြည့်လို့ဆိုတဲ့လူကြီးကလေသမားဟောင်းဆိုတော့ဟိုလူတွေလက်ကျောမတင်းပုံကိုကြည့်ပြီးရေးတယ်မယ်ပြည့်တို့ကငါဘေးနားကဲ့ရဲ့တန်ကျိုးတွေ့ထားတဲ့ဟိုငပြင်းကောင်တွေကြည့်ထဲထိုးတဲ့ကောင်ကနက်နက်မထိုးဘူး မကျိုးစားဘူးလောမောင်းနဲ့အကောင်တွေကထေချောင်းပြောင်းပြောင်းသွားအောင်ပေါ့ပြေးမမောင်းဒီလိုထွန်ပုံမျိုးနဲ့စဘာကောင်းကောင်းပဲမှာရပါမလဲကွာတဲ့သူကပြောတယ်မယ်ပြည့်တို့ကအပဘေးကဲ့ရဲ့တန်ကျိုးချီထားတယ်ဆိုတော့အာရန်ကူလာကအန်အားတင့်အပြင်မေးသည်ဟုတ်တယ်လေဘဲမှာကြီးဝါနဲ့လုတ်တဲ့လေဘဲကြီးတွေတက်ထားပြီးနှစ်ယောက်ကြားမှာတန်ကျိုးကြီးတစ်ချောင်းချီထားတယ် သူ့ဟိုဘက်ပြီးမှဆက်လျက်ကကသူ့တခုစပါးတို့ငါဟာရုံးမှတိကျခဲ့ဘူးတဲ့လူစပါးတို့ဟိုဘက်ဟိုအတန်းရဲ့အစွန်ဆုံးပုဂ္ဂိုလ်ကပြင်လေသမ्या လို့ခေါ်ကြတဲ့လူသူကနာမည်မပြောဘူးရင်ဘက်မှာတင်ပေါ်သားများကိုဝင်းနှကောင်လိန်နေတဲ့ပုံစိတ်မကြောင်ထိုးထားတာတွေ့လို့တင်ပေါ်သားပဲဖြစ်ရမယ်ဆိုပြီးတတ်မှတ်ထားကြတာဒုက္ခကိုခေါ်လာတော့လင်းရောက်တန်းစီရှောက်လို့ရပြီးရှောက်လို့ရအောင်တွဲပြီးခ
ဟာတချင်တော့ကျင်တယောက်ဖြစ်ခဲ့ဘူးတဲ့ဆိုတဲ့အကြောင်းမင်းအဖိုးပြောမပြဘူးလားအဖအကြောင်းခဏခဏတော့ပြောပါတယ်ဒါပေမဲ့ဒီကိစ္စကိုအရင်အမှတ်တောင်မဟာဘူးဗျမင်းတို့အဖိုးကအင်မတန်ယုံကြည်စိတ်ချရတဲ့ပုဂ္ဂိုလ်တယောက်ပဲပေါ့တိတ်နှုတ်လုံးနဲ့မင်းဟာလဲပြန်ငါယုံကြည်စိတ်ချရတော့တဲ့လူတယောက်လူငါမှတ်ထားတယ်ပေါ့ငါထင်တာမှားသလားချက်ဘူးနာတာဟာတဲ့မြင်တာကိုစဉ်းစားကြည့်ပ
ကျွန်တော်အံ့အားကြံ့သွားတယ်ဘယ်လိုလုပ်ပြီးကျွန်ဘွားရောက်ခဲ့တယ်လဲဆိုတာပြောစမ်းပါအောင်ချက်သုံးတာကပခုံးကိုတွန့်လိုက်ပြီဘယ်သူမှမစုပ်ကျွန်ဘွားရောက်နေတာပဲကွာငါဒုက္ခရောက်ရတဲ့အဓိကတရားခံကတော့ပါဠိဗျာနဲ့အံ့စာဝိုင်းပဲကွာငါကိုယ်တိုင်ကြောက်တော့မဟုတ်ဘူးငါအကူရမိုင်မဲမှုတန်းကိုအချောင်းဝင်ခံရတာအကူကဝိုင်းမှာရုံးရင်းဆန်ခတ်ရံပြည့်ရင်သူ့လက်ချက်နဲ့လူတယောက်တည်သွ
Soma, Ubreya, Sian Kayama, Jodo, Piga, TDS, and Nina Hill. Tugu Nenaji, Tate, and a Pinapo, what? Toro, Lolos, and a Pinano, a Pound Pinet, Nago, Kana, Atari. Sancho, the Danabo, Dabime, a Piga, Nago, Pesane, Baby, Majuna, Chalaro,
ဟိုမိမကဒေါသထွက်ပြီးကျုံကုန်တယ်လက်ထက်ရောင်းထည့်လိုက်တာပေါ့ကွာဟာမတရားတာဗျအရံကြီးလာကဆိုသည်အဲ့ဒီတော့အဲ့ဒီကနေပဲလို့ပြန်လွတ်လာတယ်လေပြောစမ်းမအောင်အဲ့ဒီအကြောင်းလေရောက်ပါလိမ့်မယ်ခဏနေပါအောင်စောစောကစကားအတိုင်းဆက်ပြောရအောင်တို့ကျင်တွေခုနနေရာမှာဖြစ်လာတော့လေထံသမားတွေကလောင်ကျပြောင်းကြတယ်တယောက်ဆိုရင်သူ့ကောင်းကအုတ်ထုတ်အစုကိုအစုတ်ကိုချုပ်ပြီး တို့ကိုအယူတည်ပြုတဲ့ပုံစံမျိုးလုပ်တယ်နှမ်းအော်တယ်ဘင်းမင်းမြတ်ရဲ့ဧည့်သည်တော်များခင်ဗျလူကြီးလုံးချင်းမျိုးတော်ကကြိုးစိုးပါတယ်ခင်ဗျဘင်းမင်းမြတ်ကခင်ဗျားတို့အတွက်မြေရိုးပေါ်မှာသမင်းသွေးကြီးတက်ခင်းပြီးအသက်ကောင်းကျွန်းနေပါတယ်ချက်အုပ်နဲ့စက်တော်နေဟင်းကျူးကျွေးမလို့တယ်ခင်ဗျသူအဲ့ဒီလိုအော်တော့ကျန်တဲ့လူတွေကဒါဟာဟာရှည်တယ်ပင်လယ်တမရကဒေါသဆက်ပြီးရေးရေးလဲလဲဆ
sao này đây, sau đó bà thấy mình lấy việc luôn. Mà lúc của mưu yếu sau đây này mà ông thế, khai lên mình được biểu ra. Ông khai vì khá chú ông, thay nhà đây, khá chú bị mất đi nhé, chạy, chạy khai nhà bị tê lên mà, ngã đâu, à, bác sĩ này thay phiếu này đây, tôi phải lấy thế, thà cái đi công lý đấy, đúng không biết gì mà. อารังกุลาอีอเมซกาจองตู้อตุยซะเป็ดตัวดิบ่าจองดิเนาะอลุดิเปียนเลิกเนี่ยดาเลยดีวุนเนี่ยตะไดซันดันจีเนี่ยคีชิตั้วยาดามะญิงง่วยอูล่ะตะคาตะเลบัวมาเปียวๆนี่บุใส่ไม่กู้อูล่ะชะทุนาดาก็เปียวดิบัวมาเปียวๆนี่บุบ่ห่อล่ะตูก็สุดดิก้านเมียเปียเสียวเม้นดาชะทุนาดาซอยบัวมาเปลือดิเปียวๆนี่แมใส่กู้ตะเลย bà nào bây giờ chẳng tài chỉ nói mình ra đó bà lu nên mà bỏ đi lu bu viên để tới cái này làm nhiều cuộc chơi bi về khi toàn đi bám lên ngồi trên ghế rồi rồi ấy theo người là này chơi chơi tung bi mà bây giờ sao rồi ngồi sao rồi cha ba xong lâu rồi giờ nào rồi đi chơi bi về bi về về bi mà chỉ nói chơi đấy ấy đi lu bu làm nhiều về ấy làm mà chỉ nói chơi đó ấy đi lu nhiều bu về ấy làm mà thì cái này biểu đấy bu tôi gặp tôi lại bỏ ba giờ phía đi đi nào tôi đâu nhiều đâu ai ở bây giờ lại chả đi mẹ phụ gặp đâu có gì đâu mà phụ quá chờ tôi nào gặp mẹ mẹ giờ lại đi đi nào mà giờ tôi luôn mới luôn nè mẹ lại đi lâu lâu mẹ chạy đi vào đi có mà thay đồ là lâu rồi là chuyện này tôi về ở đây khu là gặp rồi chờ tôi nào gặp ba mẹ mà cho lâu quá người ta cãi đi lại đi đây xây rồi xây việc khí nên cái bi nào công dân được cụ thầy tụi yêu là đi, nhà ta các miếng mộ sẽ đẹp đi, ao bơi chỉ sinh lan to chạy qua đường biển thì ta cũng chạy đi, ế là về bi lâu chạy qua đường biển bè, hô với cả về bi lâu nhiều yêu, cô bia bia đi nghe mày, nghe mày nhiều dân chi nè, sao u cả, bé bé mày đâu, nhẹ nhẹ, nhẹ nhẹ gì coi nhỉ, nhiều dân thấy mà, trong thà để tháo ra mỹ liền à mỹ cô ra gì gì cô mỹ anh lấy mày ô ta baby luôn mấy cô các bà bố mẹ chán ta rồi chơi hoa rồi số đẹp nhiều cho nó giao phu chuyện gì là cha bị ở đây cứ là cái số đi baby luôn ha cho nó rồi à phố xã bị si hoa xã cái đẹp nhiều vậy thì mà tu xã chán ta là à phố chỉ thế cho nó đủ cứ lọt chết thế mà mồ tu lên tất tan chỉ được lọ tôi nên em mà bỏ qua, bà chẳng đi theo bố vì tao suy nghĩ ra là mình là mình phải chỉ ta phải qua, mình phải phụ nhẹ chỉ khai vida lâu ngày nuôi cô, mình nó sẽ lâu dài quá, ha, cho nó lúc ta phải cả, à bố nhẹ bảo mình nhiều thì sao mà mà bảo, suy đi người đi lưu liệu, tan gì, vậy là ông, hồi yêu này nè phụ nhẹ yêu anh đi làm nuôi, cho nó lúc ta phải mà ra đây, sẽ đứa nào cả cả bà sẽ cảm mà mình chơi vậy nhỉ ta sẽ biết cả trong cha sẽ quan thế gì trong cha sẽ quan này xem tỷ lệ đây tôi đưa người nghe chuyện xem nào cái đi tôi đưa nó mà ổn định cái lỗ đang ngã thế chứ mà quá đang cha lên về bây giờ làm mà chỉ bảo tôi tôi đưa giao là trả đi trong phải tôi chưa quay trả đi làm việc với nhà này tôi miêu miêu bị gì đây sai phiếu thao rồi lấy bên phía nhà chị đi lấy bên thế này
အသက်တော်ကြီးပြီဖြစ်တော့လူကြီးတောင်ရောက်လဲထွန်းနေတာခြေသုံးနာတာတတိပြုမိသည်ဒီလူတွေရောက်တွင်ကိုသူ့မြင်ဘူးနေသည်အဲ့တော့အောင်းအော်စရာဒီနေရာကိုလွန်ခဲ့တော့နှစ်ပေါင်း40လောက်ကတကြိမ်သူဖြစ်တန်းခဲ့ဘူးသည်အဲ့ဒီတုန်းကတွေ့ခဲ့ဘူးသည်လေသမားတစ်စုနဲ့ယခုတစ်စုသည်အတူတူဖြစ်နိုင်ပါသည်အတူတူဖြစ်နိုင်ပါဗလားတို့တော့ သူ့စိတ်ထဲမှာတော့တိကျနေသည်ဒီလူတွေပဲဟိုသွားတာတခုပဲကျန်တာဘာမှမပြောင်းလဲဘူးတဲ့ထူးတိလူကလက်ကြောမတင်ကင်ထားပုံကရော့တိရော်ရဲ့နွားမောင်းတိလူနှစ်ယောက်ကလည်းပြင်းတိပြင်းကြီးနဲ့ပြင်းတိပြင်းကြီးနဲ့လေးလေးကန်ကန်စီပိုင်းတသားကြမ်းမှဖဲ့ထားသောတုံးနဲ့မတိတစ်ချက်တိတစ်ချက်လှမ်းရိုက်ဖြင့်လုံခဲ့တော့နှစ်ပေါင်း40နှုန်းကဒီလူတွေကိုသူ့မနာလို့ဖြစ်ခဲ့ဘူးလေ သူတို့နဲ့နေရာချင်းလဲခွင့်ရမည်ဆိုရင်ဝမ်းသာအားရလဲခဲ့မိလိုက်ပြီယခုတော့အခြေအနေကလုံးဝခြားနားခဲ့ပြီသူ့နောက်ဗမာပါလာတိကလေးအုပ်တန်းကိုနာတာခုံယူစွာလှည့်ကြည့်လိုက်သည်ဒီအထက်မှာမြို့ကောင်းမြို့တန့်ကလေးအုပ်တန်းများအပြင်မြင်းတွေလဲပါသေးသည်ဒီအကောင်တွေအားလုံးသည်ဒီအကောင်တွေအားလုံး၏ကျောပေါ်ဒမစကမဝေတာခဲ့သည်အဖိုးတန်ပုံပစ္စည်းတွေအပြည့်အမောက်တင်လျက် ဒီဟာတွေအားလုံးသည်သူ့အပိုင်းပစ္စည်းများဖြစ်သည်ပို၍တိတိကျကျဆိုရသောပစ္စည်းတွေသည်သူ့ပိုင်းဒနာဥစ္စာများများစွာထဲမှအစိတ်အပိုင်းတစ်ခုမျှဖြစ်သည်သူကဟာရအားလဲထုံးနေသူများကိုညွှန်ပြပြီးပြောလိုက်သည်အဲ့ဒီလူတွေဟာလွန်ခဲ့တဲ့နှစ်ပေါင်း 40လုံးကပုံစံအတိုင်းလုပ်နေကြတော့မဲ့ကွာဘာမှပြောင်းလဲမသွားဘူးဒီလူတွေဟုတ်လားဘာကြောင့်မပြောင်းလဲဘူးပြောနိုင်တယ်လေခင်ဗျ မာကိုရန်တုခဲ့ပူတာကိုခြေထုံးနာတာကဖြစ်သည်သူ့ကောင်းတဲ့အတွင်အတိတ်ကပြည့်ရတွင်တိုးဝိနေရယူလာသည်။ဘာကြောင့်ဒီအတိတ်တွေကိုမေ့မထားနိုင်ရသလဲ။ဒီဆုပ်ပါမှာပဲနေပါရော့လား။သူ့ကိုယ်သူပြောမိသေးသည်။သို့တော့ဟာရန်ဂူလာဤပြုံးနေသောမျက်နာကပေါ်လာသည်။ဒီမျက်နာကိုမြင်အောင်လဲပင်သူနဲ့သူ့အနေရှိတငယ်ချင်းတငယ်လေးအကြာခြားထားသည့်အတာစီကပြက်ပြယ်၍တွားခဲ့ရသည်။သို့တော့ ဒီလူငယ်ကိုသူ့ဝယ်သူ့ကိုမြတ်မြင်သည်တငယ်ကစိတ်နေမြည်သည်ပြီးဘာကိုမျှအလေးနဲ့ထားသူမျိုးမဟုတ်သူ့မှာပတ်စံတုံးကျင်တာပြောကျင်တာလက်ဝတ်ရည်တနာအစံတန်းစားတွေကိုမတ်တာပဲရှိသည်အလုံးလုံးကျင်စိတ်ရှိသူမျိုးဆိုလည်းတော့ပေးပြအလုပ်တွေတပုံတပင်ပင်ရှိသည်သို့တော့ဒီလူငယ်ကအလုပ်ဆိုတာအနေစားတတ်သွားတယ်လုံသည့်အရာဟုတ်ယူဆနေသည်ဘာပဲဖြစ်ဖြစ် နာရအနေနဲ့အာရန်ဂူလာ၏မျက်နှာကိုထောက်၍တစုံတစ်ခုပြစ်လုပ်ပေးရန်တာဝန်ရှိသူဖြစ်သည်လုပ်ပြီးဆိုရင်လဲတဝက်တစ်ပြက်ဆိုတာမျိုးတော့မဖြစ်သူနဲ့အာရန်ကအလုပ်တစ်ခုကိုစိတ်မပါတပါလုပ်ရုံးထုံးစံမရှိသူတို့ကလုံးမိလင်အပြည့်အဝသောချပြီးလုံးတက်တော်လူသားမျိုးသူ့ကောင်းထဲမှာစိတ်ကူးတစ်ခုပေါ်လာသည်ချက်ချင်းပင်တဲ့တော်ပါမလားဆိုတော့အတွေ့တစ်ခုဝင်လာသည်ကိုယက်တီကျက်ရောကိုမိသားစုအနေထ
ကျွန်တော်အဲ့ဒီအပိုင်းကိုပို့တည်ချင်တာလူငယ်ကဆိုပြီးချက်တူးနာတာက လူငယ်စကားကိုအလေးအနက်မထားပဲသူပြောလို့ရကိုဆက်သို့တော့ကတွေ့ခဲ့တဲ့လေထွန်နေတဲ့လူတွေအကြောင်းကစပြောရမယ်ကွာအဲ့ဒီတုန်းကငါမင်းရွယ်တော့ပဲတို့လူတွေအတန်းနဲ့ရှိတက်လာကြတော့တို့နဲ့အတူမကြည့်လို့ဆိုတဲ့လူကြီးကလေသမားဟောင်းဆိုတော့ဒီလူတွေကိုလက်ကြောမတင်းပုံကိုကြည့်ပြီးရဲတယ် မေကေတို့ကငါဘေးနားကပ်ရတန်ကျိုးတဲထားတဲ့တန်ကျိုးတဲထားတာဟိုငပြင်းကောင်တွေကိုကြည့်ထဲထိုးတဲ့ကောင်ကလက်နဲ့မထိုးဘူးမကြိုးစားဘူးနှောင်းမောင်းတဲ့ကောင်ကလည်းထဲအကြောင်းဖြောင်းဖြောင်းသွားအောင်နှောင်းမပေးဘူးဒီလိုမျိုးထုံပုံမျိုးနဲ့တော့စပားကောင်းကောင်းပေးရပါမယ်လေကွာတဲ့သူကပြောတယ်
Maju juga. Apa abik kali? Tanjung si thare sura. Lu sura na. Harang gula ka. Ahate hamshe. Mahidi. Hote. Lebih ma. Jiwa ane bi lute. Lebih jiru. Tetapi. Niau jama. Tanjung si tichang. Si thara. Tu hubah na. Ma selle. Selle ka. Tu tuku sabar. Naha yoma ti uga relu. Sabaru hubah. Tu atang ye. ส่งๆพวกกูก็เป็นเลยเดี๋ยวนี้ลูกขอจ้าเลยตัวน้ำยี่ไม่เปรี้ยวยิ่งแบบมาตัวมอดามยาลูกมวยนักกองเลี้ยงนี่ได้ปะในเรื่องว่าเส้นมีจังทุ่ดาราด้วยลูกตัวมอดาเป้พี่ยามไม่สบายแต่มาท้าจ้าทุกคนลาเขาเลยเลี้ยวแต่สิชาวลุยยาวตัวพี่ขอลาจุนเอโก้ชีตุลูกแต่งจุนเนี่ยชีลาลาปะอาจารย์กูลาก็มองไม่ยอมชี้หันพี่ไม่ดี มาตัวเจนน้องอ่ะเจนที่เอาพี่เขยไปเลยสุดเลยจังไม่รู้ปุ๊บพี่เอามาเปล่าละอ่ะว่าจังมาจากขนาดหรอว่าจังมาจากขนาดหรอพี่เอาไปเลยตาเป็นแม่ดีเกินซะยิ่งเหนื่อยจังมาหาอุ้ยอ่ะไม่รู้ปุ๊บก็เอ็มตันยิ่งจีเสียใจเลยปุ๊บก็เดี๋ยวไปกว่าโน้ตโน้ตตีเลยเนี่ยไม่หาเลยเว้ยงานยิ่งจีเสียใจอ่ะไหนเราเด็กรู้เดียวรู้งานตั้งมาทาร์กว่างานเช่นน่ามาดละเสียดุนอะไรกัน อาจารย์ยังน่ากูเสียใจอยู่เปล่าเลยดิเสียใจป่ะจะน้องน้องลมยาบ้าสิไหมแต่เป็นเนี่ยอาป้าพี่เราใจยาเราจะน้องอาเตียนตัวเลยเพื่อนเราบีจังว่าอยากไปเดี๋ยวเลยเยอะแยะมาเจ้าดูน่ารักก็คงหมดตัวเลยเพื่อนที่มาสู้จังว่าอยากตัวไหนน่าไปกว่างาดูข้าอยากได้ดีก็เดียกันอะไรบาลีพี่ยามาอันสาวัยแม่กว่างากูเลยเจ้าโม อากูยังไม่มีแรงอ่ะเจ้าเองเขย่าละอากูว่าไว้มาอยู่สังกัดพี่จ้าเองแหละตู้เล็กเนี่ยรู้เดียวก็ตีตัวตีวิ่งก็ตู้ตั้งใจจะเอาไปเอ็ดดี้ก็สาวก็เอ็ดดี้ก็สาวแต่พักก็ที่อาศัยมาอุบลีอ่ะสี่ยังเขย่ามาเจ้าจ่ออภิเษกตีวิ่งสนิทหนีเลยตู้คนนี้น่าจะพี่ใช่ใช่แต่ทำไปไม่บอกว่าตู้ เราเล่าเสร็จไม่ปีไหนเนาะพอพี่เนี่ยงาโก้ขนาดอัดถ่ายเลยตาเจ้าตัดแต่งเนี่ยบอกว่าดาวไม่พี่ก็งาโก้เป็นแสนเนี่ยพี่ยังมายืนนานมึงกว่าจะลาเราคงไม่มากระโดดถ้าพี่จงกงเดินเลยเถอะย้อนเทไรเดย์เทไรครับบอกว่าอาหมาดีอะไรเปล่าอาจารย์กูลาก็สุดที่เอ็ดดี้มาเอ็ดดี้ดีกันนี่เรียนรู้เพียงรู้ลาเดินเลยเพียงสมองเอ็ดดี้จังเลยอย่าบาดเลยไปขนาดนี้เปล่าสุดก็ สกัดแต่งเสื้อเปล่าทุกจุนคุณนั่นเนี่ยนะเพื่อนเราเลยต้องทำอะไรก็ลองจับยังจ่าเลยเดี๋ยวส่วนตัวของอ่ะเอาตัวสกุลเช็คบีทุกคนอยู่ที่บิวต์บางสมิลล์บีแล้วอะไรเช่นเป็นเมียเมียเอเดอร์เราไม่เข้ามาบิวบิลล์ชิมูร์เราก็จูซูบาร์เข้ามาเป็นเมียเมียก็เข้ามาดูดูมีอยู่บ้างไหมทำไมจะไปจี เด็กแค่บีอ่ะเต้นต้องจูนในบ้านเลยเชื่อเอาเนี่ยเชื่อตัวนี้เห็นจูจูมือเลยเขมียเลยไอ้ดิลูน่าอร่อยเจเน่ลูรีก็ด่าฮ่าเยเลยวันนี้เรามีก็โดนถอดยี่เลเลเซ่ละงานเนี่ยท่านเนี่ยงานตู้กูไม่จีเลยเชื่อเพียงก็จูนอรุกูมีอยู่ประมาณสองในเดือนสุดละพาร์ทไปเลยละงานรุกูมีอยู่สองเดือนเนี่ยมาเอาเต้ใครเลยไม่รู้เปล่าเอาเคยดิข้าจูอ่อนแท้เลยข้าจูบีไม่เต้ ยังแข็งอ่ะพี่ตีเลยไหมงาโก้ดีกว่าไม่ยังลืมยาวงาก็ตั้งมาเลยตัวก็สวยเอ็ดดี้ค่ะไม่กี่ตัวก็เปลี่ยนเลยลูกจู่ๆซะก็ลูกเด็กจังหวะแต่แข็งอ่ะตีอ่ะยังแต่เด็กสุดละงาเล็กมากเขาเอ็ดดี้ไปเล่นไม่ชิวแต่แข็งนี่ก็ลูกเด็กจังหวะนี่ก็ตัวเบาจ้าเลยกางกางมองมองจู่ๆพี่ใครทำมาไว้ตู้ยิ้มซะก็สบายดีกว่าเล็กมากเขาเพื่อนดูก็ลูกเป็นแม่แม่ ลูกเชี่ยมาเลยเด็ดตัวก็สวยเลยสวยสวยก็เลี้ยงตัวนี้ได้กลางเลยเลี้ยงตามมาเนี่ยที่กลางเลยลูเลยเลยเพื่อนตัวมาข้าจ้องลูมันเอวอุจจาระเจ็บไหมไม่เพื่อนตัวก็ชอบมาเป็นลูกกูวันนี้อาจจะเลี้ยงไหมเลี้ยงเลี้ยงตัวลูกคู่กันเนี่ยไม่สวยสวยเนาะเพื่อนตัวมาลูลูตัวเชี่ยมาไม่เอาผู้เพื่อนตัวก็สวยอุบะมาเลี้ยงตัวน่าเป็นสวยเลยแต่ไม่ถึงลูกแต่ให้ตาพี่ไม่สวยที่กลางลูลูกกลางเลย
the king are dear. The Negro Loma. I thought there were my pigeon was on. Deacon, co navy, did the Jamalovusura, did it. Agaro, Veroma, Yidamako. Aha, logo, chitego. A load of Google, Tata Ye, Jajanana, Loyama Jay Nadego. I did the narrow. Aloha, Ludi out to account of Messi Vega. Lady Yari, January, Copertina and Sadapia. Ama, she get it.ကောင်းတဲ့အရာမှန်မြအလို့ကြောင့်မရခဲ့တာကြီးပဲဟုတ်လားအဲ့ဒါလေအခုဘယ်ရောက်ကုန်ပြီလဲခင်ဗျဇမားတို့ကငေါ့သည်ကျုပ်ကတော့လှင်တဲ့အကောင်တွေအလို့မလို့ပဲစားနေရတဲ့အကောင်တွေပဲပိုနိုင်တယ်လို့မြင်တယ်ပိုရောက်ရင်ခင်ဗျတေးတေးချာချာစောင့်ကြည့်ကျွန်တို့အားလုံးမြို့ယူစောက်တဲ့နေရာမှာအလို့လို့ဖို့ရောင်းစားခံရရင်လေကျုပ်ကတမင်းချက်ရေခတ်လို့တက်တာတမင်းချက်ရေခတ်လို့တက်တာတဲ့မြန်မျိုးကိုရောက်နေတာခင်ဗျားတို့တွေ့ရလိမ့်မယ်ခင်ဗျားတို့အလုံးတိတ်လို့ချင်ပါလေဆိုတဲ့ပုံကိုယ်တွေအုပ်ပယ်တဲ့နေရာမှာခါကြောင်လုပ်ပြီးတော့ဆိုပြီးဒီကောင်ကတဟဟရေးတယ်အဲ့ဒီညမှာငါရှိရေးတွေ့ပြီးအဲ့မပြောအဲ့ဒါနဲ့စီဂျိုနာမတိမတာတိုးရွှေ့ပြင်းနေတယ်ကျန်တဲ့လူတွေအားလုံးကအိပ်ပျော်သွားတဲ့အချိန်ကြမှာအဲ့ဒီညပထမပိုင်းအဆောက်တာဝန်ကြတဲ့ကိုယ်တော့ဆိုငါစီလာအောင်မတိမတာလှမ်းခေါ်ရတယ်အဲ့ဒီလူကမူလကအားလည်းဓမြတယောက်ပတ်ဆံအိတ်လူပြင်းလေဘေးမှာလှိခဲမှာကိစ္စပြည်တယ်လို့ယူဆတယ်လူဆိုးမျိုးလူဆိုးလူကြမ်းမျိုးသူ့ကိုပဲအသာကတ်ပြီးမရတယ်ကိုတော့ဆိုကျွန်တော်ကိုပြောစမ်းပါခင်ဗျဘေးဘီလုံရောက်ရင်ကျွန်တော်တို့ကိုမြေရိုးမှာအလုံးလို့ဖို့ရောင်းပါလားဘာလို့မလို့မေးတာလဲသူကတတိထားတဲ့ပုံစံမျိုးနဲ့ပြန်မေးခွန်းထုတ်တယ်ခင်ဗျာစဉ်းစားကြည့်ပေါ့ဗျာကျွန်တော်အသက်ငယ်ငယ်လေးရှိသေးတယ်လူဘွားမှာနေကျင်နေတာပေါ့မြေရိုးမှာတည်အောင်လည်းမလုပ်နိုင်အရိုက်နဲ့ခံပြီးတော့လည်းမတည်နိုင်တခင်ကောင်းကောင်းနဲ့တွေ့နိုင်မဲ့နီးလန်းရှင်ပြောစမ်းပါခင်ဗျာလို့တိုးတိုးကျိုးကျိုးပြောလိုက်တယ်သူကလည်းကျန်တဲ့လူတွေမကြောက်တီးတူးလေးပဲပြောပါတယ်ငါပြောမယ်မင်းကတခါမှကြကြီးကြောင်မလုပ်တဲ့ကောင်ငါ့ကိုဒုက္ခမပြီးတဲ့ကောပြောတာထုံးစံကတို့ကျွန်သေးကိုအရင်ဆုံးတန်းသွားပြီးအဲ့ဒီမှာရောင်းတယ်မင်းမှတ်တာဝဲသူလာတွေ့တဲ့အခါကျွန်တော်အလုံးမပြင်းပါဘူးသခင်စိတ်တန်းကြအစွမ်းကုန်လုတ်ပေးပါမယ်စသဖြင့်သူတို့ကိုဝဲကျင်လောင်ပြောအဲ့ဒီစင်းမှာဘယ်သူမှဝင်သွားရင်တော့နောက်နေ့အုတ်ခဲထမ်းရမှာပဲနေဘူးကျဲကျဲမှာတနေကုန်လုံးရမှာပဲအကြီးအကျယ်ပြင်းမှန်းတဲ့အလုပ်တဲ့အဲ့ဒီနောက်သူထက်သွားတယ်မလေးတဲပြင်းနွေးနွေးမှာလဲပြီးကြေကလေးတွေမော့ကြည့်ရင်းနဲ့အလုတ်ဆိုတဲ့အကြောင်းကိုတွေးနေမိတယ်။မပြည့်တော့ကအလုတ်ဟာသူ့ရဲ့အကောင်ဆုံးမိတ်ဆွေဖြစ်တယ်လို့ဆိုရတယ်။ငါအတွက်ကောသူ့နည်းတူဖြစ်မလာနိုင်ဘူးလား။အခုတွေ့အံစဲစဲအန်တေကလွတ်မြောက်အောင်ကဲတင်နိုင်မယ်ဆိုရင်တော့အလုတ်ကငါမိတ်ဆွေကောင်ဖြစ်မှာမော့ချပဲပေါ့။မပြည့်တော့နိုးလာတဲ့အချိန်ကျတော့ငါကြားထားတဲ့တင်းကောင်းကိုတူတူလေးပြောပြလိုက်တယ်။နှစ်ယောက်လုံးအတွက်ညှို့လင်းချက်ရောင်ကြီးလေးတန်းလာတဲ့တဘောပဲ။ဘေဘီလိုမျိုးစီကိုတို့ဆက်ပြီးတန်းစီချီတက်ကြရအောင်။မွန်လေးပိုင်းတော့မှမြို့ရိုးနာရောက်လာကြတယ်။အလုံးလုံးနေရသူတွေကိုအတော်ဝေးဝေးကလေးကဘယ်တို့စမြင်နေရပြီ။ပျက်စိတ်အမဲလေးတွေပျက်စိတ်အမဲလေးတွေကြာနေတာပဲ။တန်းစီပြီးတော့မြို့ရိုးကြီးပေါ်တလုံးလုံးတက်သွားလိုက်ပြန်ဆင်းသွားလိုက်အနားရောက်လာတော့ကြောက်လဲကြောက်ပြအံလဲအဟောစရာအလုံးလုံးနေရတာဒီပေါင်းများစွာပဲတချို့ကကျုံတူးတဲ့စီမှာတချို့ကချွံ့နေနေပြီးအုတ်ရရတဲ့နေရာမှာအများဆုံးကတော့အုတ်ခဲတွေတောင်းကြီးတွေနဲ့ထမ်းပြီးမြေရိုးပေါ်တက်ပြန်ဆရာလေးစီတဲ့ပို့နေရတဲ့လမ်းကလည်းမမှကြီးပဲမချက်ဘေဘီလုံရှေးမျိုးတော်ဟောင်းဤကြော်ကြားလာတော်မြေရိုးတန်းကြီးများဗိမာန်တော်များဥယျံပြန်များတူမြောင်ကြီးများမှာကျွန်ုပ်တို့ဤလောအဖြစ်တိဆောက်ခဲ့ခြင်းဖြစ်သည်ကျွန်များမှာအဓိကအဖြစ်စစ်တုံပန်းများဖြစ်ပြီးကျန်ပုဂ္ဂိုလ်အများပြားမှာဘေဘီလုံနှင့်အနည်းတစ်ခွန်မြို့ရွာများမှာရောင်းစားခံရသူများဖြစ်သည်၎င်းအထက်တွင်အချို့မှာရာဇဝတ်မှုအတွက်အပြစ်တံပေးသည့်အနေဖြင့်ကျွံဖြစ်လေးလံတဲ့ရောင်းချခံရသူများဖြစ်ကြသည်အချို့မှမူ
ကျွေးတင်၍ကျွံဖြစ်ကြသူများဖြစ်သည်ထိုခေတ်ကဗေဘီလုန်ဒေသတွင်ငွေချေးခါသည့်အခါတုံးဟုတ်ဥပဒေကြောင့်နှင့်ဆက်လင်းသည့်အချုပ်ကိစ္စများတာဝန်ယူရသည့်အခါ၌မိမိကိုယ်တိုင်တော်လကောင်းတာသမီးဇနီးမယားစသည်တို့ကိုတော်လကောင်းအပေါင်းတို့ထားကြသည့်အလေအထားရှိရာပြည်ရန်တာဝန်မကျေပေါ်မှာကထိုအပေါင်းခံရသူမှာကျွံဖြစ်ရောင်းစားခံရလေရှိပေသည်။ အလုံးလို့ရမှာနေကွေးနေတဲ့သူတွေကိုစီးကြက်သူတွေကဆဲကြဆူကြတယ်အတန်းအစီအတန်းလိုက်ဆင်းတက်နေတဲ့အထင်းမှာသူများနဲ့အတူတောင်းလျှောက်လိုက်နေနိုင်မှာဘေးဘက်နင်းနေရိုင်နဲ့ဘေးဘက်နင်းနေရွတ်ထွက်သွားရင်ကြာဖို့နဲ့လှန့်ရအပြည့်ပြည့်ဘယ်လိုမှမတက်နိုင်တော့တဲ့အချုပ်လူတွေလဲတောင်းကြီးတွေထိုင်နဲ့ခွေလဲကြတော့တာမြင်ရတယ် အဲ့ဒါမျိုးဆိုရင်ကြာဖို့နဲ့နာနာရိုက်ပြီးထားခိုင်းတယ်တအားလက်ရိုက်နေတဲ့ဂျားကထမလာနိုင်တော့တဲ့လူဆိုရင်တော့ဘေးကိုတွန်းဖယ်ထားလိုက်တာပဲသူ့ဘာသူတလူလူတလဲလဲနဲ့နောက်ဆုံးအသက်ထက်တဲ့အထိနေပြီတော့နောက်ကြမှာအကုန်လုံးတရန်ကုန်မတင်ပါမတင်နဲ့စူပေါင်းပြီးမြုပ်ပြစ်မှာပဲကြောက်စရာကောင်းလာတဲ့ ငါကြောက်ချမ်းသွားတယ်ကျွန်စင်းမှာချရောင်းတဲ့အချိန်တခင်ကောင်းကောင်းစီအဝယ်မခံရရင်ငါလဲဒီကံကြမ္မာမျိုးကျေရမှာဘူးကိုရော့ဆိုပြောတဲ့အတိုင်းပဲမြို့တကားကြီးတဲ့ကဖြစ်ဝင်လာပြီးတဲ့နောက်ဒုတ်ကိုကျွန်ထောင်မှုပို့တယ်အဲ့ဒီအထဲမှာတညသိပ်ပြီးနောက်နေ့မနေ့ကျတော့ ဈေးကိုခေါ်သွားတယ်။နှစ်ချမ်းလိုဟာမျိုးတွေထဲမှာထည့်ထားတယ်။အဲ့ဒီမှာဂျန်တဲ့လူတွေအယောင်းခံရမှဆိုလို့တယောက်နဲ့တယောက်တိုးဝိဥက္ကဏ်နေကြတယ်။ကျွန်ထင်းတွေကကြာဖို့နဲ့ရပြီးကိုကောင်ထွက်စမ်းဒီကောင်ထွက်စမ်းဆိုမှထွက်လာကြတယ်။မေကြီးတို့နဲ့ငါနဲ့ကတော့တို့အနားရောက်လာတဲ့စကားလှမ်းပြောလို့ရတဲ့လူမှန်သမျှကိုစကားလှမ်းပြီးကျွန်းကုန်တွေကဘင်းအဆောင်တက် ကစတားတွေခေါ်လာတယ်ပြီးတော့တို့အုပ်စုထဲကပင်လယ်သမားကိုရေးပြီးခြေတန်ချင်းတွေခတ်တယ်သူကရုံးရင်းဆန်ခတ်လို့တော့ရိုက်ကြနှကြတာသူ့ကိုခေါ်သွားတော့လဲအတော်ကြီးစိတ်မချမ်းမသာဖြစ်ပြီးကြံရိပ်ခဲ့ကြတယ်မေခေတို့ကတော့တို့မကြခင်ပျော်တဲ့ဘွဲဖြစ်ကြတော့မယ်ဆိုပြီးစိတ်မကောင်းဘွဲသူတွေအနည်းနာမှမရှိတဲ့အခါတိုင်းငါတို့အလုပ်ကြိုးစားဖို့အကြောင်း အလုပ်ဟာနောင်တနေ့ငါတို့အတွက်အကြီးအကျယ်အကျိုးပြုမဲ့အကျိုးပြုလိုက်မယ်ဆိုတဲ့အကြောင်းတွေတွတ်တွတ်ပြောနေတယ်။တချို့လူတွေကအလုပ်ကိုမုန်းကြတယ်ကွာ။ရန်သူလိုသဘောထားကြတယ်။အမှန်ကမိတ်ဆွေလိုသဘောထားတာကောင်းတယ်။အလုပ်ကိုချစ်တာကောင်းတယ်။ပြင်းမှန်းတယ်ဆိုပြီးမငီးနဲ့စိတ်မပြတ်နဲ့ကိုစောက်လိုက်တဲ့အင်ကြီးလှလာပါပါခန်းခန်းနာနာဆိုရင်တန်ကြီးတွေလေးလေးလန်လန် ထမ်းရပွေရတာတွေအင်္ဂလိပ်စက်ဖို့ရေကိုဟုတ်ဝေးကြီးကတရားတာတွေဟာပြောပါလောက်စရာဒုက္ခတွေမဟုတ်တော့ဘူးအဲ့ဒီတော့ငင်းသခင်တယောက်ရမယ်ဆိုရင်ဒီသခင်အတွက်အလုပ်ကိုအစွမ်းကုန်ကြိုးစားပြီးလုပ်ပါအဲ့ဒါငါ့ကိုပြတိပေးမင်းအလုပ်လုပ်တာမချီးမှန်ဘူးအတိမှမပြူဘူးဆိုရင်လည်းကိစ္စမရှိဘူးအဲ့ဒါအရေးမဆိုင်နဲ့အရေးကြီးတာ ကိုလုံးတဲ့အလုပ်ကောင်းဖို့ပဲကြာကြာနာနာလုံးလိုက်တဲ့အလုပ်တစ်ခုဟာလုံးသူကိုတနည်းမဟုတ်တနည်းကောင်းကျိုးပြုတယ်သူ့ကိုပို့ပြီးအရင်ချင်းပြေးသွားတဲ့လူတယောက်လဲဖြစ်သွားသေးတယ်အဲ့ဒီလိုပြောနေတော့ကိုလုံးကိုပန်ထွားထွားနဲ့လူကြီးတယောက်ရောက်လာတယ်လေသမားမှန်သိတာတဲ့ပုံစံမျိုးသူကဒုက္ခထည့်ထားတဲ့ချန်နာရောက်လာပြီး ခိုင်းနှွားကြည့်တယ်လို့စစ်စစ်ဆက်ဆက်ကြည့်တယ်။မယ်ဖြစ်တို့ကလေယာမြေအခြေအနေစိုက်ပျိုးတိနှံ့အခြေအနေတွေမေးတယ်ဒီကြုံကစိုက်ပျိုးကြီးကိုစိတ်လုံးဝင်စားတယ်ကြွလန်းကြွချင်ပုံရတယ်ဆိုပြီးလေသမားကြီးသဘောကျသွားအောင်စီးအောင်တာပေါ့လေတကယ်လဲသဘောကျသွားတယ်သူ့ကိုဝယ်မလို့ယူလိုက်တယ်ဈေးတော့ကျုံကုန်တဲ့စီမှာအကျိတ်နဲ့စစ်သေးတယ် ပြီးတော့မှသူ့ဝေယုံအောက်ကပိုက်ဆံအကြီးပိုက်ဆံအိမ်ခေါင်းပေါင်းကြီးထုတ်ပြီးငွေချင်းပေးတယ်။
အဲ့ဒီနောက်မေခေတူလေတခင်အသေးဆက်ဆက်နောက်ပါသွားတော့တာပဲအဲ့ဒီမနေ့နောက်ပိုင်းကျွန်းနေနေပဲရောင်းရတယ်ငုံးတဲ့လောက်ကြတော့ကိုရော့ဆိုကငါ့ကိုထူးထူးလေးလာပြောတယ်ကျွန်းကုန်တွေကအယောင်းဝယ်မကောင်းလို့စိတ်တူနေတယ်နောက်တနေ့အထိဆက်ရောင်းမှာမဟုတ်ဘူးညနေဆောင်တဲ့အထိရောင်းထွက်ပဲကြံနေတဲ့ကျွန်းတွေကိုဘယင်းအဝဲတော်တွေလက်သေးပဲရရတဲ့စင်းနဲ့ရောင်းထည့်လိုက်မယ်တဲ့ ငါလည်းအကြီးအကျယ်ထိတ်လန့်သွားတယ်ကအားလျော်သွားအဲ့ဒီအချိန်မှာပဲလူဘဝတယောက်ရောက်လာတယ်စိတ်တော်ကောင်းမဲ့အဖို့မျိုးသူကဒုနာလာပြီဒီအချိန်မှာမဖို့သမားတယောက်တလေမပါဘူးလားလို့မေးတယ်ဒါနဲ့ငါကလည်းသူ့နာကပ်ပြီးပြောတယ်တကယ်ကကိုယ်တိုင်မကောင်းကောင်းဖုတ်တတ်နေတာပဲမတက်တရက်ဖုံးမဲ့လူမျိုးဘာလို့ရှာမှာလဲကျွန်တော်လိုအလုပ်ကောင်းတဲ့လူတယောက်ခေါ်ပြီး ပင်ပြပေးလိုက်ရင်တခင်စိတ်တန်းကြရမှာပေါ့တခင်မြင်တဲ့အတိုင်းကျွန်တော်ကျမ်းပါတယ်အသက်လဲငယ်ငယ်အသက်လဲငယ်သေးတယ်အလုပ်ကိုလဲအင်မတန်သိဝင်စားတယ်ကျွန်တော်ကိုယ်တော်ဝယ်သွားပါတခင်စီပါဥစ္စာတိုးတက်အောင်ကျွန်တော်အစွမ်းကုန်ကြိုးစားပေးရမယ်ဆိုတော့ဒီလူကသဘောကျသွားပြီပုံတွေနဲ့စကားပြောတယ်တို့ကိုဝယ်လာတဲ့ကုန်တွေကတခြားလုံးငါ့ကိုသေးသေးချာချာတောင်ယူဆိုင်ပြီးကြည့်တာမဟုတ်ဘူး အခုကြတော့ငါကျမ်းမာတာခေါ်အားပလာရှိတာတတိကောင်းတာငါ့ရည်ချင်းတွေမှုန်းနေလိုက်တာငါ့ခင်ဗျနှစ်ပွဲမှာချရောက်ခံရတဲ့ငါးချောင်းသွားလာတကောင်အတိုင်ပဲနောက်ဆုံးတော့အယောင်းဝယ်တဲ့သွားကြတယ်တခင်အစ်စ်နောက်ကလိုင်းလာရတဲ့အချိန်ငါစိတ်ထဲမှာကိုကိုကိုဘေးဘီလုံးမှာကံကောင်းစိုးပုဂ္ဂိုလ်လို့တောင်အောင်းမေ့မိတယ်သူ့အိမ်ရောက်သွားတော့လေငါအတော်သဘောကျသွားတယ် ငါတခင်နာနာနေကငါ့ကိုကြောက်ဆုံးမှာဗာလီစိတ်အမှုန့်ကျိတ်ပုံကျင်းနီးတင်ပေးတယ်ပြီးတော့ငုံဖူကြီးမီမွေပုံမီးတုံးပုံပြားရီကိတ်အတွက်မီးတုံးပုံပြားရီကိတ်အတွက်နှမ်းကျိတ်တော့ဘယ်လိုဟောအောင်ကြည့်ရတယ်စသဖြင့်အကုန်လုံးတင်ပြပေးတယ်သူ့စပားတွေထားတဲ့တဲထဲမှာငါခုပြစ်တလုံးနဲ့အဲ့ရတယ် အိမ်ဖို့လုပ်တဲ့ကျွန်မကြီးဆွဲစတီးကသူ့လို့တွေ့ငါကူညီလို့သဘောကျတယ်ငါ့ကိုကောင်းကောင်းကြည့်တယ်ငါမျှော်လင့်ခဲ့တဲ့တခင်ကောင်းရဖို့သူ့အတွက်တန်ဖိုးရှိအောင်လှုပ်လှုပ်ပေးဖို့အဲ့ဒီကာမတဆင့်ကျွန်တော်ကလုံးမရအောင်ဆက်ကြိုးစားဖို့ဆိုတဲ့အခွင့်အလမ်းစားတွေကိုတကယ်လက်တွေ့ရခဲ့ပြီပေါ့ငါကနာနာနေကိုဂျုံနဲ့နေပေါမုံဖုတ်နေတွေပါတင်ပေးဖို့ပြောတယ် ငါလူလူချင်းချင်းချိမှန်းတည်တော့သူကလည်းဝမ်းမြောက်ဝမ်းသာတင်ပေးတယ်ပေါမုံကောင်းကောင်းဖုတ်တက်တော့ပြားရီကိတ်လုံနီးပါတင်ခိုင်းတယ်တပြေးပြေးနဲ့အလုံးစုံလုံးတက်လာတယ်ငါ့ကိုလွှဲတာလို့ရတဲ့အခါတခင်ကသူ့လို့တက်တာတော့တိတ်ဝမ်းသာတယ်ဒါပေမဲ့ဆိုးရစကီးကတော့ကောင်းခါတယ်တခင်အလုံးတိတ်အားနေတာမကောင်းဘူးလေငါကတော့ဒီအချိန်မှာငါအတွက်ကိုကိုကို ပြန်ရွေးနေအောင်ကြိုးစားဝင်မှုရှာဖို့အကောင်းဆုံးအချိန်ပဲလို့မြင်တယ်ပုံမှန်မဟုတ်တဲ့အလုပ်ကမဟုတ်တဲ့လောက်ဆိုရင်ပြီးသွားတယ်အဲ့ဒီတော့နေ့လယ်ပိုင်းငါးဘာသာတစ်ခုခုကြံစီပြီးတော့လုပ်မယ်အဲ့ဒီကအမြတ်ဆုံးရမယ်ဆိုရင်နာနာနေကငါ့ကိုလည်းဝေစုနေနေပြီးမှာပဲလို့ငါတွေးမိတယ်အလုပ်လုပ်ရင်ဘာလုပ်လို့ရင်ကောင်းမလဲငါစဉ်းစားတဲ့ခါကျတော့ပြားရီကိတ်ပဲထက်လုပ်မယ်ပြီးတ
ပြီးတော့ပို့အတွက်မောင်းဖို့ပြီးလို့နေလေပိုင်းအားနေတဲ့အချိန်နောက်ထပ်အလုပ်တစ်ခုလုပ်ချင်တယ်အဲ့ဒီကအမြဲအစွမ်းရရင်ကျွန်တော်ကလည်းတုံးဖို့ဆွဲဖို့နည်းနည်းပြီးပါလားလို့ဆိုတော့ပြီးကောင်းတယ်ငါသဘောတူတယ်အဲ့ဒါနဲ့ပြားကြီးကိတ်လုပ်ပြီးကိုယ်တိုင်လည်းရောင်းမဲ့အစီအစဉ်ပြောပြတယ်သူသဘောကျအဲ့ဒီလိုလုပ်မယ်ကွာတဲ့တစ်ခုနှစ်ပြားနှုံးရောင်းတဘောကအရင်ပေါ့ကွာ ကျုံဘူးပြရီဘူးတင်ဘူးပေါ့ကျန်တဲ့တော့ကအမြတ်ပေါ့အဲ့ဒါကိုမင်းနဲ့ငါတရားတော်ကိုခွဲယူမယ်ဆိုတော့ငါအရန်ဝမ်းသာသွားတယ်သူကငါအတွက်အတော်ရရရရပေးထားတာကိုမုံရောင်းပြင်းရောင်းရငွေရဲ့၄ပုံတစ်ပုံငါရမယ်အဲ့ဒီညငါမုံရောင်းဖို့လင်မန်းကြီးတစ်ခုလုပ်တယ်နာနာနေ့ကငါတက်တက်ရရဝင်နိုင်ဖို့ သူ위원ဟောင်းကြီးတထည့်ပေးတယ်ဆွဲစည်းကပေါက်ပြဲနေကြတွေဖာသေးပြီးရှော်ဖို့ပေးတယ်
Now to nature. Piai kilo deca. Puma, potato. We will be. Good and young wood, go look there. Monuga, piai na. Then they move away. A new young lady. Lemanema tetara miada net. A new young lady. Lemanema tetara miada net. Sergeant there. Eta. Lantern chow. Or be young dog. Pay do not move jauga. I say that jadoi, double met my tenime. Let me mother. Say young yard of my baby. Show lady car. The pee Nile vein out. Yolado. Odia, tidia. When I jada, any change jama. Luluga, paisa jada go. My Saturday chain up. Pace on here. Mongza chain jada. Pelo my jama young yabo. Lemon kudo, young dollar. Nana nega, the bojare. Nagule, pure dare day. We do repeat it. Good and willy, Saka yaro. Not young one daughter. My little pure is a car. Not pure the diary. The king soda, a little day jingle, the bow. Just me, baby, so is a car. To be a take man there. Look not to me. Petting ya, now one daughter, now gong gong down a nail. Tin no dang, best and yard wine. The nema, Pelau yame, Penna nijay, now go and pian unime soda ring out tet. เปลี่ยนด้วยจีนนี่มีดิเนี่ยเสียงงงเลยบ้างเนี่ยถั่วเองกูสิก็มามาเวซ่าได้พอเตรีเนี่ยตีจ้อนลาเลยไอ้ที่เทมาแม่ผู้อะไรกูลาเลยเตียวป่าวเว้ยแม่ตูก็กอซอกงเตกว่าเอ็มบอสิเลบีเอ็มเชมาเลยสิยาวเนี่ยตูก็ตะเมียวลงอันนั้นเล่าเว้ยกอซอรี่อภิเอ็มเอาเต็นทาร์เลยมีดกองป่าเลยไอ้ที่มีดกูเทมบุลูเม จนเดียวป่ะตัวก็งาสีก็มองเว้ยตัวจวนนักกูตัวจวนตัวนักกูเวลีสิเวลีช่วยมาต่อมองซ้ายงานเนี่ยสกัดสามีพี่นี่จัดเลยตัวนี้จัดอ่ะไม่พูดว่างากูแต่แต่มาพี่นายเนี่ยสกัดคนพี่เลยไม่เลิกแต่มองงาใจเด็กกว่าทำไมแม่งาบูใจถ้าก็ไม่ดีเลิกกูตัวลีดซาแต่มูทับีเล่าหนีทับไปกว่าที่สิได้จ้ะไม่ฮะตัวนี้จีเจอเอาเมียนายเนี่ยเด็ก ไม่มาหรอกน้าเลยนายมาโมโหหาเรื่องไอ้ลูกอาบีเลยเด็กสกัดเด็กของฮะมีจีบยาจีดคุยเลยมาจีนพี่ดูดียังกันเนี่ยเลยลุงไม่เดียวด้วยไปแล้วอาเตสียพี่ไม่สู้ละงาจูซาบีเลิกเลยแต่ละเท่าละงาไอเทมาเป็นแสนหรือมีอะไรกระเป๋ามาจีดอะไรเป็นแสนแต่นี่จะลีลาเราตีเนี่ยละฮะตีอีกยาตาจีไม่รู้เปลี่ยวอะไรหรอ แล้วก็งาก็คุณยิ่งสั่งเฉาเตะงาเย่กองก็ไม่สืบเชื่อหลานในบิสโก้ทำไมแม่งาพี่คนนี้ได้เชิงวะสวัสดีกันหรอสวัสดีเจ้าจานนี่เลยนี่ดูเขียงนี่ดูเขียงลองก็ตาวันเลยจีตัวตอนนี้เลยงาเต็กเสียบอยู่แล้วเว้ยลูกตัวก็สุดเลยแต่นี่เจ้าหน้าไม่สวยจริงไม่เกิดรู้บ่แล้วมาตัวดูเลยตู้ยังน่ะงาอายุยังวันตาตัวเลยตัวก็ มีตรงก็มาเห็นที่เห็นมาด้วยพี่เอ็มเอาเต็มไปซื้อตัวนี้เลยงาเราเชื่อในตัวเขาในเรื่องกว่าเลยตัวก็เปลี่ยวเลยงาตัวเขาเนี่ยงาเราเปล่าเราติดตัวจ้าเลยอะคืองาเราเจ็บขาจ้าเลยไม่มีในใจสิ่งนี้เป็นสาเหตุงาเราไปยังไม่จีจีเลือดจ้าเลยงาไม่ตาดูเลยหลังคอท้าบีเราก็งาเราที่ตัวก็จีเรก็เกิดทุกในบีตัวนี้จ้าเองกูกูเปลี่ยนยูบี รู้แล้วตัวเนี่ยกูไปสักครั้งยูเป็นเนี่ยในนายน้องไม่กว่าอาจจะเตยตัวก็เปลี่ยวเลยไม่รู้ว่าตัวยิ่งมันจะเนี่ยอาจจะนี่เดี๋ยวงาเลยงาเอาเนี่ยงาเข้าเนี่ยรับบ่ทำไมแม่งาตัวแค่นานๆนี่ก็เชื่อเนี่ยมันก้าวมุกว่าแต่พี่ตัวก็งาโมยามีพี่นาราก็เว้ยมีอยู่งาเยอะเลยเป็นสันนิษฐานว่าคุณจะบูมยามยาอย่าง เราสามารถเอาเนี่ยมีใจด้วยเนี่ยมาโมยองเธอเด็กก็ยูยูจีสาวเด็กเนี่ยรู้สิเลยมันจะขนาดยาวเลยสิเลยไอ้ที่เนี่ยมาเลือกเนี่ยดูดูมีอะไรสิ่งมันฉันตาเสียบอกว่าทำไมไม่เลือกเจอเด็กก็โมยามยาวเลยสิเด็กตัวรู้สิตัวตาอย่างอะไรแต่นี่มาสบายรู้ก็ต้องได้มาโอเคเถอะ ดันสีแดงเนี่ยมาตัวด้วยเลยรู้ว่าเป็นเจ้าบีข้าวอะไรกันเนี่ย
Jogo Mali, Jabone, a yakan hayare. A chuyare. Tani rabe. Matanadare. Tane. Moduku sabu pide. A sang needed the day santa kong lube. Mogu, nami am you chare. Tu jibi, my landorane. Momadakulo, lumusake, a mia. Lip ye to kayare. Evilo ne, the nema. Aregula, nago me. Me, pacha. Tilau down, lo chuza near the lady. Me, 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 gongi. Mommy, demela. Every time, the tate, me a poo, meda, male, megiruga, nago, a little chow, pelu, pure bagger, surai. Lolo, se male, to pure a time. A lover, not to a gong zone, miss you. Pinny, de surai, na pure pialite. Na pesa, itega. Tinga biarile. Go you, swanebe. Tugu, topia lite. The nature, Naguna, Pian Yunel, Susan made a jumbo. Luna Taviso, me Pasalum later, to run me. Conde Lum is a good harabe, Nagapi. Eddie Chamber, to run Nago, you were chat the cook yard. Eddie Chamber, I don't want. Mayemi Kate, Kisa the cook. Nalebe, John Dio Sura, Mamati Room Hola. Naga, not Kenneth, a little set to loan it out. About Tis got it in Yabia, Genomajanamu, Yodia Adan Gulaga, Lina Mama Nip Yolati. Tatama, Geno of Ugo, take a charabe, a boa, Gemo of Ubia. To me alone, Dora Yong, Dolare. Cheduna Raga, Tidin Yenbe. Natugo, to get Liza Vare. Too late the chinga, Ganjama Makondo. Eddie Lu Chikiara, Tabime. Eddie Borgani. Tamaskaye. You mean you part the wound? For what y'all are to go to? You didn't get it. Eddie, now Lisa, Mille, me a boo, yea, me be, Dilu Zoe, Taddy, me, Machibula, your jargon sura, let it, for a go. Insane yare, a piermago, lacan nice and she yare, go go go, lay me up on webby, me name la. Harangula got me a boma, come on back. Time lighty. Chodita. Yadi, lead and pit, to be a beauty. Geno of Ugo. Tell me alone to your alum, chip jarry. Do sound your period, right alunga. No soda, ye do a little domocona. Tamaska, ma. A mere bridgy, side dog. Two person in it. Ejit dobby, jolly, wedding. Two below dungeon ever. Tarry, Davy. Tell me alone, shall we? A kudo. A paga, geno of boa, baby loma. Jim Pierre, Lutia. Luyamo in it, Luyama see there. Ludialo pure. Mane, baby loma, gently up here. Sunny came a son and all. Sunny came a son and all. Men pure the loo. Lujamo and Ludama city. Ludia, pinny game of it. Tavi met. Two swell on it to choose our atobi. Damascae. Take some bogu city of chillai. Eddie Lusani to see it. Bogu mole, now point two warmer. Gamma con a jamala. So am you, Machon yaw. Napiari got some shot out. Do, chim yak gond in yara. Hana, Sakago, don't be a pija be dead now. Chaduna raga, do net. Aragularo, a jungle, say you beauty. Do lay. Gendia Benesura, when happy day now. Araga, do ma, genuaga, Lumia chinsick, bell out tetan, Pimbia Keresura. Nago, Piopia, Eddie, do muddy shari, Susan get it. A cruise on you. Go go go, you know that. A tiny tati, tuma, so me navy. Tavi met. The case, so pay yam at chamber. She don't chadam, pinny. Lolo zema, a young lady got. A jin lap macona. The can't ye oka. Tell up you didn't know. Doka yama, do johnny. Narale. Era, they be machine at jump. Do go peep your day. Come here at the kingo. Sabi, me coming in it. Lulet. Tell you, dear ye. Say to me, a pee one muzama. Ludi said dinner, choose abi, army on low bobia. Come here, palo chandler, and your zones in the Eddie, you mention now. Would you like me? Come here, Luya, Yama Vedo. Now, Eddie Lubio, to Nene, Chetwale, to Tati Nene Surale, to Bada to Gongong Mientwale. Madi Lubio, to Jesu Dinner Jambiobi, Tetwale. Machet,
Chihong baby long night, Jumian better the delayed tones and mea. Ubri, Sigamia, a tidy titi jaja, she be lagong, a tangly, tending jaja, lana jaya eat. Toro, lagong, delayed Sigamiama, Yenet, Lumia, put Messi, lazy up yeti, Ubama, Jonda Unne, go by, Tena Osamia, by saying a jaddy. Two night, two go by, Chinai, eat. Tojongo, do the king up by sangre, machije. Jumiadi, Jum Hodumianele, in the Bunan Jai. Lola do, Jum Hodo, my maddy. We do net in the beauty pissy. Nagama, moipa ladu doti. Lola to mea pijadi. Baby low night. Go there, see there, a mea piape. Jumia pijadi. A dom yamma, the king, mea long answer to Logai. Nija to mea pipi. ตุ้ดันดาเนตุชันดาตุเมียผิดจ่าอีตะเนงาမျိုးตะกาเป้ยောက်တော့အဲ့ဒီမှာလူတွေအများကြီးစုဝင်းနေတာတွားတွေ့ရတယ်နီးရလူတယောက်မေ့ကြည့်တော့ခမရမကြောက်ဘူးလားကျွန်တယောက်ကဘယင်းအဆောက်စစ်တီတယောက်ကိုတက်ပြီးထွက်ပြေးတာပြန်ဖမ်းမိထားလို့အမှုစစ်ဆေးပြီးတည်တံအမိန့်ချထားတယ်မတည်မချင်းချိန်နဲ့ရပြီးစီးရင်မှာရှင်ပြန်ကိုယ်တိုင်လာကြည့်မဲတဲ့သူကပြောတယ် အကျဉ်းသားကိုကားစဉ်တင်တဲ့နေရာမှာလူတွေကြိတ်ကြိတ်တိုးနေတယ်။မုံပန်းမှောက်မှဆိုလို့ငါအဲ့ဒီနေရာနာမသွားပဲအနီးမှာကြည့်တဲ့စောက်လက်စမျိုးရိုးပေါ်တက်ကြည့်တယ်။အဲ့ဒီထဲမှာငွေပြတ်နဲ့ဇာပင်ကြီးကိုကန်ကောင်းဘုံကောင်းဖူးမြော်ခွင့်ရခဲ့တယ်။ဘင်းကြီးကချွေပင်းချမြင်ထားကြီးစီးပြီးကြွချီလာတယ်။အဆောင်ရောင်အခမ်းအနားဆိုတာကပြောမနေနဲ့။ ช่วยยอมเลยยอมกระดิบ้ายอมเลยเป็ดเป็ดตอกနေတာပဲအဲ့ဒီလောက်ကြီးကျယ်ခမ်းနာတာမျိုးငါတခါမှမမြင်ဘူးကျင်းတကယ်ရိုက်တော့ငါနေရာကမမြင်ရတော့ဘူးဒါပေမဲ့အကျဉ်းသားရဲ့အော်ဒန်တွေတော့အကြားနေရတယ်ပထမတော့ငါစိတ်ထဲမှာဘယ်မင်းမြတ်လို့ဘုံကျက်တည်နေပြည့်စုံပြီးစိတ်တက်လဲမြင်မှားတဲ့ပုံကိုကြည့်တရားဒီလိုရက်ဆက်ကြမ်းကြုတ်တဲ့အလုပ်တစ်ခုကို ကြည့်နိုင်မြင်နိုင်ပါမလားအောင်မဲ့မိတယ်ဒါပေမဲ့သူကဒီချုပ်ခင်းကိုကြည့်ပြီးသူ့နောက်လိုက်နောက်ပါတွေနဲ့ရင်ရင်မုံမုံနောက်ပြောင်ပြောဆိုနေတာလက်မြင်ရတော့အော်သူကိုယ်တိုင်ကရက်ဆက်ကြမ်းကြုတ်သူပါလားဆိုတာငါသဘောပေါက်လိုက်တယ်ဒါကြောင့်လဲဒီမျိုးယိုးကြီးတိဆောက်တဲ့ကိစ္စမှာကြေးကျွန်တွေကိုမညာမတာညှင်းဆဲခိုင်းစီနေရာကိုလို့လဲတဆက်တည်းတွေးလိုက်မိတယ် အကျဉ်းသားတွေတော့သူ့လုံးကိုတိုင်တိုင်မှာကျိုးတချောင်းနဲ့စောက်ထိုးတွေ့ထားခဲ့တယ်အားလုံးအတွက်နမူနာပြထားတဲ့သဘောပဲလူပိတ်တ်အတော်ကျဲသွားတော့မှငါအနာကပ်ကြည့်တယ်အကျဉ်းသားရဲ့ရင်ဘတ်မှာမွေးနှကောင်လိန်နေတဲ့ပုံတစ်ပုံဆင်းမရောင်ထိုးထားတာမြင်တော့မှဟာပင်လယ်တစ်မြားပါလားလို့ငါသိလိုက်ရတယ်နောက်တစ်ချိန်အာရန်ဂူလာနဲ့တွေ့တော့သူကလုံးဝပြောင်းလဲနေပြီအရန် တက်တက်ကြောကြနဲ့ငါကုန်နှုတ်ဆက်တယ်ဟေးမင်းအပေါင်းသင်ကျင်မိုးတော်ဘူးကွာလွတ်လပ်သူတယောက်ဖြစ်သွားပြီမင်းပြောတဲ့စကားတွေတကုတ်80ပါတယ်ကွာအခုဆိုရင်အယောင်ပြန်တက်နေပြီအမြဲတမ်းတိုးလာနေပြီပေါ့ကွာငါမိမကအယမ်းပျော်နေတယ်သူလည်းလွတ်လပ်သူတယောက်ပါပဲငါတခင်ရဲ့သူမကွာသူကတော့တမျိုးတီကတောကျင်တဲ့ဆန္ဒရှိတယ်ငါတခြင်းကကျွန်ဖြစ်ခဲ့ဘူးလေဆိုတာ ဘယ်သူမှမသိနိုင်မဲ့တစိမ်းရဲ့ရွာပေါ့ကွာကလေးတွေမျက်နာမငယ်အောင်လုပ်ပါပဲအခုတော့ငါရဲ့အကောင်ဆုံးမဲဆွေဟာအလုပ်ပဲကွာအလုပ်ကပဲငါ့ကိုကြံဝါကနေလွတ်အောင်ကဲတင်ခဲ့ပြီးပြီအခုဆက်ပြီးငါရဲ့လုပ်ရည်ကံရတက်အောင်ကိုကိုကိုယုံကြည်စိတ်ထက်တန်အောင်အားပေးကူညီနေသေးပဲတဲ့သူ့အခြေအနေကြားရတော့ငါလည်းအရန်ဝမ်းတာသွားတယ်အမှန်တော့ သူကပဲငါ့ကိုအမြဲအားပေးကူညီနေတာကြိုးစားဖို့အမြဲတိုက်တွန်းနေတာယုံကြည်စိတ်နဲနေတဲ့အချိန်ငါပြောလိုက်တဲ့အားပေးစကားဟာဝေဖန်စကားတစ်ခွန်းကသူ့ကိုလမ်းမှန်လျှောက်ဖြစ်အောင်တစိတ်တစ်ပိုင်းအထောက်အကူပြုပေးလိုက်နိုင်နေဆိုတာကြားရတော့ငါသူ့ကိုကျေးဇူးတော့ပြန်လဲရတယ်လို့ပါပဲအဲ့ဒီလိုနဲ့ တ냐နေမှာတော့ဆော့ဆီကအတော်ကြီးစိတ်မချမ်းသာဖြစ်နေတဲ့အမှုရာနဲ့
yau la de ne ta khin no dukha yau do ma be akhu pyatana paw ni bi a yin la de ka de ga long ka da wai ma tu pat san a mya ji shong shong ni da le thama ko le saba paw ma pe nai ngwe lu che thama ko le tapya pyan tapya ma pyan ma sat nai ma akhu di lu de a long sait twin ni ja bi be du ka ma ma sai nai ja daw bu lo tu ka so le tu ma pyin ne tu khan ya ma kai sa chano toa pu ni lo ba dai pye chin ni le chano lo ka le au thain tu ma mhou da lo nga ka ma sin ma sa pyan pyo le he ayu nin di law taw na ma le bu la de so wa siki ka nga go khina dosa ne pyo le takin ka ngwe chi do nin go paung tha pi chi da pai san kwe lam ma go ngwe ru chi tama le the at tha ya de chwe ma san nai ngwe chin ka nin go tain pi yang sa kwen shi de ငါတို့ဘာလို့ရမှန်းတော့မသိတော့ဘူးတခင်ဟာလူကောင်းမှာဘာကြောင့်လဲဘာကြောင့်များဒီလူတွေဖြစ်ရတယ်လဲငါမသိဘူးတဲ့ဆွက်စကီးပြောတာအားလုံးအမှန်ကြီးပဲငါမောင်းဖုတ်နေတုန်းမှာပဲငွေကြီးသမားရောက်လာတယ်သူနဲ့သူစာစီဆိုတဲ့လူတယောက်ပါလာတယ်ဒီလူကငါ့ကိုအကဲခတ်ကြည့်ပြီးဒီကောင်တော့ဆိုရင်ဖြစ်တယ်တဲ့ငွေကြီးသမားကငါတခင်အပြင်ကပြန်ရောက်လာတဲ့အထီတောင်မဆောင်ဆွဲစကီးကိုသာငါကိုတိမ့်သွားတဲ့အကြောင်းပြောလိုက်ဖို့မှာခဲ့တယ်ငါလည်းမုန်းတောင်ပြီးအောင်မဖုတ်ရဘူးကိုဘောကအဝင်းနေတယ်လက်ခဲ့ရတယ်ခါမှတော့ငါစုထားတဲ့ပက်ဆန်အိတ်ကလေးတွင်းလျက်ပေါ့ငါမျိုးလိန်ချက်ကလေးဟာလေးစင်နာမောင်းမိတဲ့တစ်ပင်လိုအမြင့်ပါမကျန်နှုတ်ပြီးလှင့်ပြက်ခံလိုက်ရတယ်လောင်ကစားဝိုင်းနဲ့ဗာလီဘီယာကြောင့်ငါဘောကငါဘောကဒုတိယအကြိမ်ပျက်စီးရပြန်နာဝဲစာစီဆိုတဲ့လူကတုံးတိတိမှာကြောကြောနဲ့အပြောအဆိုအမူအရာကကြမ်းတမ်းတယ်မြူတွေဖြတ်ပြီးခေါ်လာတော့လမ်းမှာသူကလမ်းမှာငါကသူ့ကိုငါနာနာနေအတွက်ဘယ်တော့အလုပ်လုပ်ပေးတဲ့အကြောင်းသူ့စီမှာလဲအလားတူအလုပ်လုပ်ပေးနိုင်တဲ့အကြောင်းပြောပြတယ်ဒါပေမဲ့သူ့စီကပြန်ထွက်လာတဲ့စကားကြောင့်ငါစိတ်ထဲကျသွားတယ်အဲ့ဒီလိုအလိုမျိုးတွေငါစိတ်မစားဘူးကွာငါတကယ်ကလည်းမကြိုက်ဘူးရှင်ပြန်ကသူ့ကိုတူညောင်းကြီးဖောက်တဲ့နေရာမှာတစ်စိတ်တစ်ပိုင်းပါဝင်ဖို့တောင်းဝန်ပေးထားတယ်ငါ့ကိုလှုပ်ပြီးခိုင်းတဲ့တကယ်ကလည်းစားစီနောက်ထပ်ကျွနေဝဲကွာကြိုးစားလို့အလုံးမြန်မြန်ပြတ်ပါစေဖြင့်လွယ်မလားကွာဒီလောက်ကြီးတဲ့အလုံးမြန်မြန်ပြတ်ချင်လို့ရမလားသူကအဲ့ဒီလိုဆိုတယ်ဒီတူညောင်းကြီးကတဲကန္တရာခေါင်းခေါင်းမှာတို့တူးရတာတစ်ပင်တစ်ပင်မရှိဘူးနေဆိုဥချက်တောက်နေတာပဲစီပိုင်းထဲကကြီးတောင်ဥလုံးလို့မတောက်နိုင်ဘူးဝင်းမျက်စီနဲ့မြင်အောင်ကြည့်ကျွန်းအလုံးသမားတွေတန်းစီပြီးတူးလက်စမြောင်းကြီးတဲ့ဆင်မြေကြီးတွေတောင်းတဲ့အပြည့်ထက်မြောင်းနှုတ်ခမ်းဆင်းလန်းတက်လန်းအတိုင်ထန်တဲ့ပြီးတော့ပြန်ဆင်းပြီးရင်ပြန်တက်မနဲ့နေထွက်ကနေနေဝင်အထိအစာကျွေးတော့ဝတ်စာကျွေးတဲ့ခွံ့မျိုးနဲ့ထဲ့ကျွေးတာဝတ်တွေလိုပဲအားလုံးစုပြုံတိုးဝေပြီးစားရတာတို့အတွက်တဲမရှိဘူးခင်းအိမ်ဖို့ခေါ်ရိုးတောင်မရှိဘူးအဲ့ဒါတူးမြောင်းအလုတ်စခန်းကိုရောက်သွားတဲ့အချိန်မှာငါတွေးရတဲ့အနေထားအဲ့ဒီရောက်ပြီးတဲ့နောက်ငါပက်ဆန်အိမ်ကိုမှတ်မှတ်သားသားနေရာမှာတူးမြောင်းတူးပြီးမြုပ်ထားတယ်စိတ်ထဲမှာတော့ငါပက်ဆန်လေးငါပြန်မှတူးနိုင်ပါအောင်မလားလို့လဲတွေ့မိတယ်အစပိုင်းမှာတော့သူမြောင်းအလုပ်ကိုလည်းငါစိတ်ရှိရှိဇွဲရှိရှိနဲ့လုပ်ပါသေးတယ်ဒါပေမဲ့လာချီပြီးကြာလာတော့စိတ်သက်ကြင်လာတယ်လူကလည်းအားနည်းလာပြီပူလင်းလို့ဖြစ်တဲ့ခန္ဓာရအဖျားကငါ့ကိုယ်ထဲဝင်လာတယ်ကတွင်းဖြတ်ပြီးဘာမှမစားခြင်းမတော့ခြင်းဖြစ်လာတယ်ညဆိုရင်ဘယ်ညာလူးလိမ့်နဲ့တညာလုံးမအိတ်နိုင်မအိတ်နိုင်လေကို့ဘဝဖြစ်ဆိုးပုံတွေတွေးပြီးစိတ်ညစ်လေပဲစိတ်ညစ်ညစ်နဲ့လျှောက်တွင်းစကားတို့ပြောတဲ့စကားတွေလည်းပြန်ကြားမိတယ်အလုတ်ခွင်ထဲမှာဦးကျော်အောင်နလန်းမထူးနိုင်အောင်စီရဲတို့ကကံမဲ့အစားတတ်နိုင်တယ်များခိုကပ်နေမယ်ဆိုတဲ့အယူဆပေါ့ဒါပေမဲ့စကားတို့နဲ့နောက်ဆုံးတွေ့ဆုံခဲ့ရပုံကိုပြန်မြင်အောင်တော့သူ့လမ်းစဉ်လဲတကယ်တမ်းမနှိမ့်လှဘူးဆိုတာစဉ်းစားမိတယ်ဒီလိုပဲပင်လယ်ဓားရဲ့တူတီကူတီပ
变看下面说的，谁在那里？第一节的没有吧？哦哦，明明穿的蛮好，不说了。对呀，对的，爷爷看那姑姑，没事的，变没养病，得力呀的。偏南街其中啊，每个都有两三枚，老宋见都那，对个帮我，那面里的，老老老老，都来对嘛，他妈站里的，大伯们，都沿着包包包包去那里的，都面哪嘛，在江大木那个那里面里的，都有啥的，满松刚松路伢子包包的，大伯们，白问么价子呀，江伢子到心里，伢子每个都老，老最特单那呗。这个楼在哪吧？都当哪个密码没有？单位们，哎，对了，楼在家的，俺爸叫毛阿明的嘞。前大都看的，爸叫对了，我也念了嘞。每个楼也，谁每个楼谁前大念的哈？楼长都当蛮好些了。那边二位过来个，都转阿明木嘞，表兄木那茶嘞，这边那个盘的，被你留了。俺家的阿明木没呀？前大都看的没呀呗？都得了。楼对的灯中楼烟不化供养着马了提楼位下对没的提别的那位唯独没有买那么多第二天刚才下了半年里的那也帮我找喵喵加币的等你别的那位来批喵奶奶这次比看来一辆许多无路天下的钱有吗啥是一个哪个口乐来的哪个被逼龙哥变宽了，我都看见个，路都要路来窄的，不像一个变路边，路的手边里的，我山那边我变来拉开的，两匹的小龙，刚才嘛，啊追猛的个，直接没脑来把拉的，那个老老的，师傅屋里干的，甩头来比，大伯们，一见到伢的，你那个笑么啦？不傲个，你不的，家多的么啦？我白龙马就顶着三路没样难。都快为止，实在叫你阿多么，说不过呗，阿用药你的，我做，别耽误呀，我必须来闹了，闹得白露都快，白露干这么牛的，我这看见以前我在阿外嘛，阿在古那个，我没有来没，我跟你对了呀，我姐姐俺阿点做的，我跟了欧伯个，幸福，都来干杯的，比如你帮我做乖乖你的。你一个掉变多呀？得了没有？不快弄死的。他看好人家，都那都出来了。俺个都那个，就这条路有就来门路路的。都个俺，都个来门看我，都个俺不看我拍皮表的。俺们个来下你了，你阿的那那的，那从来小路路路你的钱，是不是今年对的？是不是几个？没有钱的吗？南米表哥，没留钱的嘛时间呢？没有搞到的，西沙也得看，军办线、军办线的车是要的。俺路见满地了，地铺几个，没地下时间呢？龙龙军军几个当了，大伯们俺背来的，没俺都当的面太不单嘛了。俺苦前年没要的地，后面来了，明年有啥？明年六帮该帮那个，俺个明年六。说你说别个路呗，每个路也有啥吧？今朝过完没好吧？我个加票票嘞。哦，明年每个路也有啥吧？明路你要弄我，我接住的嘛嘞。给，我路苦，他们是该给我多加没？阿弟嘛，我呢来对路没路，路你来挂。来，比如对吧？你哦，他妈的苦些的嘞，没苦吃钱了呢。路来都不好过，要死也没收的，都无用那个。退来嘞，不管啥结果，投票来的，哪个回来嘞？啥结果？哪个办三张？投他两百票，哎，你啥结果？都该秒毙，两天交保，保退来的，你要九百啥的个，龙华金华多，去到那阿亚伯亚来年接币来的，我看到王大龙路没一张假的，未必龙嘛，我刚刚从不过路，喂，对面来的。阿曼多明年那单，老古单铺他的谁个？我个我手拉上这块，昨天个给点多给他呗。老大嘞，我也刚做没水平奖，地表来点的宝贝。没生啥子，就是单马都买嘞。我哈对老老钱嘞，真的要撇撇。唯独的地啊，
ပြောဆိုကြညာနိုင်လို့မြေရွှေစောက်တဲ့ကျွန်းအလုပ်စခန်းကိုမရောက်ပဲသဘောကောင်းတဲ့တခင်စီရောက်ခဲ့တယ်အဲ့ဒီတခင်စီမှာရှိစဉ်အလုပ်ကိုအားကျုံးမှန်တယ်လုပ်နေတာမြင်တဲ့အတွက်မင်းအဖိုးအာရန်ကူလာကသဘောကျတယ်အတင်ကြီးတယ်ငါ့ကိုအရန်ခင်မင်းတယ်ဒါကြောင့်ငါ့ကိုဈေးကြီးကြီးပေးဝယ်တာပြီးတော့သူ့ဘက်တနာအဖြစ်အတူတူတွေ့လို့ဖို့ခေါ်တာသူစကားဆုံးတော့အာရန်ကူလာကမေးတယ်ကျွန်တော်အဖ
ตะคู่เร้อตอแจกก็ดาเว้ลูกงาเมียนเก้เลยเฉตุนาดาก็ซื้อเลยเนี่ยอโพหาอลุกูอินพุตันเข็นตวยได้ปกกูตู้อลุกจู้กาลุนุนับพยาฤตู้กูจินน่ะอายาจาเลยตู้กูสุละสุละตะปะกาฤพอๆตีๆฉิเมียนจาเลยงาไอ้ดิลูกเมียนเลยจนเราตะบ้อบอกพี่อารันกูลาก็ตู้ดิซะซะซื้อเลยอโพหาตึกอลุกๆเลย ตุ๋เซลงนายเอ้อล่ะจ้องยะลาได้ออมเหมือนหมู่ฤยกูลีซาอาจาได้ด้วยตุ๋กูไม่สวยตินค้าฤยอะมะจีปองตินวนยันลาเลยอะลุ้งเนี่ยอะลุ้งเนี่ยสุละตุยจ้องอโพหาธรรมสกัดมากงเตยชิปกกูจีลูอะมะลีซายาได้ปกกูจีผิดลาเลยอโพเนี่ยอัตตะปีจนเราอเทนจี้แกอาจาแกได้อะมาตะเหมอะลุ้งเนี่ยเสร็จๆปีผิดปอลาลาฤยจีเป้ดาโกจนเราไม่เมียนแกว ကျွန်တော်စိတ်ထဲမှာအလုပ်ဆိုတာကျွန်တွင်နေတာဆိုင်တယ်ငါတို့နဲ့ဘာမှမပတ်သက်ဘူးလို့ထင်ခဲ့မိတယ်လူသားတွေအတွက်ဘဝမှာစိတ်ချမ်းသာပျော်ရွှင်စရာနီးလန်းတွေအများအများရှိတယ်ကွာချက်သူနာတာကဆိုပြန်တယ်အဲ့ဒီပျော်ရွှင်မှုတမျိုးစီဟာသူ့နေရာနဲ့သူတန်ဖိုးရှိတယ်ဒါပေမဲ့အလုပ်ကိုတော့မမိဘူးကွာအလုပ်ဟာကျွန်တွင်အတွက် တက်တက်ဖြစ်မနေတာဟာငါအများကြီးစိတ်ချမ်းသာတယ်အဲ့ဒီလိုဒါဖြစ်နေအလုပ်ကပေးတဲ့ကျင်းတဲ့အားရမှုဝမ်းသာကြည်နှုံးမှုတွေကိုငါခံစားရမှာမဟုတ်ဘူးလောကကြီးမှာငါကျင်းတဲ့နှစ်တက်ရတဲ့အရာတွေအများကြီးရှိပါတယ်ဒါပေမဲ့အလုပ်ကိုတော့ဘယ်အရာမှအစားမထိုးနိုင်ဘူးကွာချက်သူနာတာနဲ့ဟာရန်ကူလာတို့မြင်းကိုစီဖြစ်ဆက်ရွေးခီးနေခဲ့ကြသည်ဘေးဘီလုံး၏ မြတ်မောက်တော်မြေကြီးအမိတို့သူတို့ချင်းကမိကြသည်မြေကြီးအရေးကိုခိုးကမြို့တကားဝါစီတို့ဆက်လန်းခဲ့ကြသည်ကြီးဝါဖြစ်ပြုလုပ်ထားသောကြီးမားလေးလံသောမြို့တကားဝါတို့သူတို့ရောက်လေအဆောင်စစ်တင်များကပြပြတလဲခရီးဦးကြိုးကြသည်ချက်သူနာတာအကြီးကဲတူပမာအယုဒ္ဓိပြုကြသည်သူကဘေးဘီလုံးမှာအများလေးစားသည့်မြို့မီမြို့ဖတ်တူမဟုတ်လား နောက်မှလိုက်ပါလာသည့်ဝန်စီစလဲတဲ့ကလအုပ်တန်းနဲ့တပြိတပန်းများကိုဦးဆောင်ကဘေးဘီလုံမျိုးတော်လမ်းမတဲ့ချက်သူနာတာဝင်ရောက်လာခဲ့သည်ကျွန်တော်အဘိုးလိုပုဂ္ဂိုလ်ကြီးတယောက်ဖြစ်ဖို့အမြဲရည်မှန်းခဲ့တာသူ့အနီးမှလိုက်ပါလာသည့်ဟာရန်ဂူလာကဖွင့်ဟသည်ဒါပေမဲ့အဘိုးဘယ်လိုလူစားမျိုးလဲဆိုတာလုံးဝမသိခဲ့ဘူးအခုအဘအပြောပြတော့သိရတယ် ที่ล่ะเราจนปูลีซ้าเลยปูอ้าจ๋าเลยอโพโลเพียงจู้ซ้าจินใสด้วยปูถัดตันล่ะอบ่าโหเลยอโพอาจารย์ပြောပြတာอบ่าတို့อโพတို့ရဲ့အောင်မြင်မှုလမ်းစာတွေပြောပြတာတွေအတွက်ကျွန်တော်သိကျေးဇူးတင်ပါတယ်ကျေးဇူးကိုကြီးအောင်ဆက်နိုင်ပါပါလားလို့တောင်းကျွန်တော်စိုးရင်ပဲဘာပဲဖြစ်ဖြစ်ကျွန်တော်ဒီကနေ့ကစားပြီးအโพတို့အဘတို့လမ်းစဉ်အတိုင်းအဆုံးဆုံးကြိုးစားမယ် အခုစတင်တဲ့အချိန်မှာအဖိုးလိုပဲလက်ဖွားချေပွားနဲ့ကျွန်တော်စမယ်ဒီလက်ဝတ်ယတနာတွေဒီဘူကောင်းစားလာတွေမလို့ဒါပြင်ကျွန်တော်ရှာဖွေထားတာလည်းမဟုတ်ဘူးလောလောဆယ်ကျွန်တော်နဲ့မထိုက်တန်ဘူးကျွန်တော်အဓိဋ္ဌာန်လဲမကန့်ညီဘူးဒီလိုပြောပြီးဟာရန်ကူလာကသူ့နာနပတ်နဲ့သူ့လက်ချောင်းများမှာဆင်းရဲထားသည့်ကြောက်မြတ်ယတနာစီချဲထားသောနှခွင်းများလက်ဆွတ်များကိုချွတ်သည် ထို့နောက်မြင်းကိုအသာဆက်သက်ကနောက်သို့ဆုတ်လိုက်ပြီးအတွေ့အကြုံများသလောက်အမျိုးမြင်ကြီးလာသည့်ဘေဘီလုံတကြွယ်ကြီးချက်သူနာတာ၏နောက်မှလင်းစားယူကျိုးစွာလိုက်ပါခဲ့လေသည်အခုဆက်လက်ပြီးဘေဘီလုံမှာချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့စာအုပ်လေးရဲ့ဏီကုန်းချုပ်ကိုဆက်ပြီးတော့ဖတ်ပြပါမယ်ရှေးခေတ်ဘေဘီလုံနဲ့ဆက်လင်း၍တမန်းဝင်ရှေးမြို့တော်ကြီးများတဲ့အတွက်ဘေဘီလုံနောက်
ลูกอเมียอายุโหซ้วยส่องพรรษานั้นต่อမျိုးไม่ရှိပဲเบบีลงหุสุไลเลยပဲจွဲวาจင်းฉันตาคันนาจင်းเมียนกวนတွေอายุเนี่ยတွင်ထင်လာသည်เบบีลงก็ยตนาชวยงวยจောက်ตําระเมียတွေတကယ်ป้อจွယ်ခဲ့တော့မျိုးကြီးတမျိုးဖြစ်เจသည်จွဲวาတော့မျိုးတမျိုးဆိုချင်းจောက်ปวนจင်းมาစိမ့်ဆိုနေတော့ต้นเนี่ยต่องเนี่ยชวยတွင်ငွေတွင်ตัตตุတွင်เนี่ยนโกมูลกระเรกะ ပြေဆုံးစွာပါရှိလက်မြှုပ်ထင်းစရာရှိသည်သို့တော့ဘေဘီလုံကထိုတို့မဟုတ်ပေသူသည်တန်ဇာတဘောကျွာသူမဟုတ်သူတိချိယာနေရသည်ယူဖရေတီမျက်နှာပြည့်ရှိချောက်တူသောမြေပြန့်လွန်ပြန့်ဒေသဖြစ်သည်သူမှာတဘာဝတိုးတောင်မရှိမိုးရေမလုံလောက်တစ်ဖြစ်ကောက်ပဲသိနိုင်များကောင်းစွာစိုက်ပြူးနိုင်ခြင်းမရှိမြေမှတူးဖို့၍ရနိုင်သော ยาနိုင်တော့ယတနာဟူ၏လဲစောက်လုံ၏အတွက်အတုံးပြုနိုင်မည်ကြောက်ကျင်းမြပဲမရှိထို့ပြင်ဘေဘီလုံသည်အနီးဝန်းကျင်ရှိမြို့ပြနိုင်ငံတို့အဆင်ပြေပြေတုံးဆွဲနိုင်ကြကုန်စီကူတန်းရေးလမ်းမကြီးတစ်ခုပေါ်၌ကြားရောက်နေသည်လည်းမဟုတ်ချုံ၏ပြောရလဲဘေဘီလုံသည်တဘာဝမျက်နှာတာပေးခြင်းခံရသောမြို့မဟုတ်ပေတို့တော့ဘေဘီလုံသည် ရှိစုမဲ့စုအရင်အမြက်ကလေးမျှနှစ်ပင်ကြီးပွားအောင်ကြံ့ဆောင်နိုင်ခဲ့ကြ၏စင်စစ်ဘေဘီလုံကစွမ်းရည်နှင့်စိတ်ဓာတ်ရှိမည်ဆိုလဲမြည်သူမဆိုအရင်အမြက်နည်းသည့်ဖြစ်စေများသည့်ဖြစ်စေကြီးမားသောဤမှန်းချက်များထားမြောက်အောင်အကောင်းထည်ဖော်နိုင်မည်မြို့သာဖြစ်ကြောင်းပြသလျက်ရှိသည်အကောင်းထည်ဖော်နိုင်မည်သာဖြစ်ကြောင်းပြသလျက်ရှိသည် အထင်ရှားဆုံးတာတကတစ်ခုဖြစ်သည်ဘေဘီလုံမှာရှိသည့်ရှားရှားပါးပါးတရံဇာတပစ္စည်းမှန်သမျှသည်အလွယ်တကူထုတ်ယူသွန်းဆွဲရမရလူသားဤစွမ်းရည်နှင့်လောအားအများကြီးစိုက်ထုတ်ပေးမှသာရ၏ဘေဘီလုံဤချမ်းသာကြွယ်ဝမှုမှန်သမျှသည်လေဘေဘီလုံသားတို့ဤစွမ်းအားဖြင့်ရရှိထားသည်များကြီးဖြစ်သည်ဘေဘီလုံမှာသဘာဝရင်းမြက်နှစ်ခုသာရှိသည်ယင်းနှင့်မြေ မြေဩဇာပြေဝ၏တို့တော့မောခောင်တစ်ဖြစ်ရေဝဝမတော့ရယူဖရီးတီမြစ်ထဲမှာကရေတွေဖောဖောတည်တည်ရှိသို့တော့ဒီရေကိုယူတော့ဖို့ခဲ့၏မြင်းနဲ့လှမ်းဝေးလေရင်ငက်လေတုံးရမလွယ်သောထိုသဘောဝရင်းမြစ်နှစ်ခုကိုဘေဘီလုံသားတို့အပြည့်အဝအသုံးချခဲ့သည်ဘေဘီလုံဒါဆယ်မျောင်းအင်ဂျင်နီယာများသည်သူခေတ်ကာလကအထူးကျွန်တော်အထက်မြတ်ဆုံး ပညာတမန်များဖြစ်ကြသည်သူတို့တိဆောက်ဖော်လုပ်ခဲ့သည့်ဆယ်တာတမန်သူများကိုယနေ့ခေတ်သူများပဲအံ့ဩချီးကျူးရသမဲဖြစ်သည်ဒီတမန်သူများတွေဖြင့်ခြောက်တွေ့တော်လွန်ပြန်ဒေသကိုမြစ်ရေပြည့်နေအောင်ပေးကတစ်ပင်သီးနှံများကိုပွင့်လန်းဝေစာစေခဲ့သည်ဘေဘီလုံဆယ်မျောင်းစနစ်ကကမ္ဘာတမိုင်းတစ်ချောင်းအစောဆုံးအင်ဂျင်နီယာ ဆိုင်ရာစွမ်းဆောင်မှုတည်းရဖြစ်ခဲ့သည်ဆေးရီပိစနစ်စိုက်ပျိုးဖြစ်တော်အောင်မြင်သည့်ထိုမြကြေပြောသောမြေယာမျိုးသည်အရင်ကကမ္ဘာတွင်မမြင်ဘူးခဲ့ကံအားလျော်စွာဘေဘီလုံ၏ရှေ့လျားသောတမိုင်းတစ်လျှောက်အုပ်စိုးခဲ့သောမင်းအေဂရစ်တို့သည်လည်းအရေးအချင်းပြေဝသူများဖြစ်ကြသည်အခြားသမားတို့မျိုးပြပြီးရွာများကိုတိုက်ခိုက်သိမ်းပိုက်ခြင်းရင်းတို့၏ ဥစ္စာသနာများအားလူရဲ့ယုံငင်ခြင်းမျိုးရံပန်းရံခါများသာသူတို့ပြုလုပ်ကြသည်ဘေဘီလုံသားတို့တိုက်ခိုက်ခဲ့သောစစ်ပွဲများသည်များသောအဖြစ်အနည်းဝန်းကျင်မြို့ပြနိုင်ငံတို့နှင့်ဖြစ်သောစစ်ပွဲများဖြစ်သည်အဓိကမှာဘေဘီလုံ၏ကျွယ်ဝလာသောဒဏ်ဥစ္စာကိုသိမ့်ပိုက်လူတိုက်ခိုက်လာကြသူများရမှကာဝယ်ကြရခြင်းသာဖြစ်သည်ဘေဘီလုံ၏ထူးကျွန်သော ထူးကျွန်သောဘုရင်ဧကရေတုမိုင်းဝင်ထင်ရှားရခြင်းသည်ဉာဏ်အမျိုးမြင့်ကြီးခြင်းတရားမျှတာခြင်းနှင့်စွမ်းစွမ်းတမန်ဆောင်ရွက်တတ်ခြင်းတို့ကြောင့်သာဖြစ်သည်ကမ္ဘာလူမျိုးတရားတစ်ပါးတို့ယူကျူးခံရရသောဘုံတော်အကြည့်မျက်ဆုံးမင်းဧကရေဖြစ်လိုသောတရားလုံဆန္ဒဖြင့်တိုင်းတကာပြည်တကာကိုလှည့်လည်စစ်ထိုးနေလိုသောရှင်ပြန်မျိုး
baby lonte, meme yayam shige. Yaku ka naga, baby lonte, yuji, yaji, the cook pit, madi shido, baby longo, nipong, tongji on tisau, chin, ten ten bibin jimia, bilo keti, swangy ten men lado, boko do, yo yo, yoko, doabi, doajabi, yamajam bibi, baby long yu ha, mu pit pit, meme, ding go doageti, baby long yu hondi, jenny.ยันนี่อีรันนั่งเงียบอยู่ดอแล้วก็ได้ต่อไปมันชอบเสียขาขวานนั่งดีชีดีแต่เชิงอ่ะเสียดอกมีอะไรพี่ท้องร้อนสีกาเกิดดีปีเดียดได้ยังคู่ขานั่งทุ่งเสกันดูยังลุกมาปอบกาลากาเกิดดอชอบเตียงตีลุ่มยันที่ขอกันได้ยะเดี๋ยวตาเปลี่ยนเพี้ยเลี้ยชีดีแล้ววันนั้นลุ่มยันนาดีแต่มองยากูกากวยันจวนเนี่ยยังไอ้ชุนเนี่ยเปลี่ยนเปลี่ยนจ้าช่วงเวลาเนี่ยจะเช่นชีดอะไรสวัสดีนั่นดูเปลี่ยนสิ่งนั้นดูใส่เขมยามไม่มีอะไรได้ด่าเอ็มยี่ได้ด่าเอ็มจีดูเปลี่ยนสิ่งนั้นลาบาร์ดมีดอกจีเลยตีเนี่ยด้วยมือชีดอกชีเลียนลาบาร์ดวันนึงก็เลยเอาจันจีเปลี่ยนคือยืดเลยล่ะดิกงเดเอาสูจีก็เลยมาตุยใจอะไรเอ็มวีตุลิสันแต่สูเนี่ยอะดูโหมาที่มาช่วยเบี้ยวในทางเดินดิอะไรลุงยูเนี่ยสูมีอะไรตาทีนี้อะไรคนเดียวเจ็บยันในทางเลี้ยชีตอดีอีดีมาลุงเกิดเนี่ยป้องนัทองเราก็สาดเป็นผีบอลอะไรเดี๋ยวเบบีเราอีเบี้ยวในลาดอันนี้ท่าแต่นี่สูอะไรอุยบ้าดิคดีอันนี้เจ้าหูทงกาบอกว่าสาคาลามาไปเบบีเราไหนชีมีโรฮองบอกว่าจะยกให้ดีหุสุนันท์อยู่เรื่องทีมีวันที่ได้ยินจีหุเต็งก็ป้าเปล่าตัวแกปีตีหนาวด้วยยักษ์เองได้ด่าเอียมยาโกนยักษ์เองได้ด่าเอียรุเนียไหนตองกุนตองเอียมยาพี่บอกลาแกทีพี่ตันตัวลาจ้าโรขี้เดือดดีอีเนียไหนกงจีกงเอบอกลาดีหุยบอกกงจีกงเอโบราณที่หุ่ยตีมาปะทุลุจ้าจ้าเสื่อมสามมือมือชี้แก่ยี่แก่ตัวยาสุนเนี่ยนั่งเงยตัวมือชี้หาตู้ดีตนาตมารุอีทีนี้อ่ะกูเสมาเปียยาสุนเลิกยาดีปูรูอาสาดินเสียงตัวยามาช้าช้าป้าป้าตะขาดยันมูลีเต้แทนจิงสุวาตองกงจิงเงรุยี่ได้สายมาพอเท่าไรชีมีอูมีความมีอาโอจูโอเบมีอาพี่ตีอุโรปันเนอเมริกาชีพี่อะไรมีอันไหนท็อปปังเวพี่มีห้องทุกพอเยอะพอมีอาตีอีดีตาดูยาชีลาจับีตังโกมีอาโกตุสะทุกพอจับีดีค่ะมีห้องจริงเลยพอลาตีดีเทลเบบีลงเลตคู่บ่าวพี่ตีเนป้องในท้องยาโตกาลาอัดด้วยเลี้ยนี่อัดด้วยลุ่มเปลี่ยนลาดีพ่อโม่เต้โม่ยาดีลูดูเกมไม่ดีสาวอูยาเด็กกูพี่พี่เจ้พ่อหน่อยเองได้ด่าเอียมยาโกตองกูยาอัดพี่เปลี่ยนเลยยี่แก่ดีเอียสุยานายเลยอโปไปยามาป้าเอาเสียไปยาเล่าตาเจ้ยี่แก่ดีพี่ดีสาวอูยามาที่ก้าอพย์โออิงกรีรูพย์สาวลูกเขยจ้าเจนพย์ตอนเลยนายยันเนี่ยอมโหกามยามายีรีรูแต่สาวหูแดงจับวงเป็ดพย์สีก้ามีมูเต็มมูบัวตุกูเบียงตัวเกจ้าดิแต่เชิงก้าจีเจขันนาดอกเบบีลงดิเนี่ยจีออกยาวตัวบีสูดีก้าโปยันยูวุตุตามก้ามีนามาเบพย์เกย์ตัวเกย์ดอดิทีนี้อาจจะเป็นวิลล์ของสุดามีจีตัวมีชีเกตรูดีหุ่ยแต่ส่วนที่จะเปลี่ยนแปลงในตัวเป็นไม่ชีเกตหรอกเชี่ยวตัวเด็ดนะทมารุตะคงจีตะดองจีตุสวากาเนี่ยเด็กจีมีวิจีพยายามเชื่อโคจังจีกูเป็นแมนจีแมนเนี่ยแล้วจีแล้วแมนไม่เอาสมุจีอ่ะพอโตยิ่งพี่ตาแต่เชิงโตอ่ะค่ะทีนี้อาจจะลงจีเจสีกาโตมีจีตัวมีชีเกตดิทุ่มโยกะเบบีลงดีหูย
ที่ชีลังเกจจะจริงพี่ดิเชี่ยฮองตู้ดีดีลูกอะเบบีลงป่าวเองยูเรดีมีเนี่ยแต่กรีมเนี่ยน้ำมาจ้ามาชีดิเชี่ยฮองมีฮองมีอะไรดิแต่ไม่มาจ้าไม่อยากที่ดีจะจัดชีดิเชี่ยแค่ลูกยิงเจมุสาวมีอะไรด้วยสาวสองพี่ดิหูอยู่ซาจ้าดิเบบีลงดิลงเกจต้องเนี่ยป่าวเชี่ยทองกะกาเบ ที่สิ่งเหล่านี้พี่ยาเชนุขามาตัวเจ้าดีเบบีลงมาตู้พ่อยาสิ่งที่มาแต่ไม่ยามยาเรื่อยนี่จะบ่งจังมาแต่คือว่าสิ่งที่เห็นด้วยพ่อยาท้าเจ้ากูอยู่ยังนี่แค่นักขับเรือปีนี้เชนุทุนนี่จะบ่งเนี่ยเบบีลงอยู่ดีที่ยาเจ้ากูมีอันไหนมีนี่กาลากูเปลี่ยนเลยตัวเจ้าไหนก็จะดี ตู้เบรดีตัวพอทุกเจ้าลงเพื่อนในบ้านเชื่อถังกันละเบบีลงมีดด้วยซูมาไรลูมีดูดิมีอยู่มีดูกันอ๋อเนี่ยมีอ่ะตัวไหนนี่แทนที่ชิเกจังที่เชียร์ดิที่แท้มีมีอ่ะโซโซกาเบะแล้วก็ห้องบงสามีนี่แทนจะแค่จังโบกาไม่ตีนายจ้าเบะทุกเคเบบีลงท่าซูมาไรตัวดิมีมี ตัวลงชมุดด้วยอาการยามยาดีสาวแต่ยามยามากะยินจีจ่าที่ยามเขาตีมีเจ้าตัวยามแต่ตัวยามเลยพิจารณ์ดีที่ชี้ยาเดล่ากับพระมาตังยาอยากละกันดูดีกันเอาหน้ากับวิญญาณเชียร์ยาคันเอาเต็นชาธรรมยาคันเอาหัวใจวิญญาณเชียร์ยาเนี่ยสาหูที่ก็ปัตมาสุที่ถึงต้องเสียจ่าตัวยามเขาสุยามีพิจิตร เบบีลงดาร์วีเซกันตุ้มยองเสนียมยาเจ้าพี่ก็พี่พี่ที่ตุ้มยองนี่ยาหอมยามาเต้พูดพี่เต็งก็พี่ก็ตลอดพี่เนี่ยดิทุกอย่างเชียร์ก็ยังก็ยาดีดิไอชูตุ้มยองจีมยามามีเส้นอะไรก็ยังมองดันสีตัวไหนแล้วเอาเจ้าวันดิตุ้มยองพี่ยี่ตัวเราเลิกได้เลยแล้วของตัวเราจะตีมาหกยูบรีดีมีเนี่ย ไต่กลุ่มยี่ตัวยี่วันเดียดตามยาสีเจี๊ยบยันโตเช่นเนี้ยตอนที่มีอากูใส่ผิวมีเพี้ยเปลี่ยนเลยเปลี่ยนอะไรอย่างด้วยเลยที่หนูมีอากูเส้นเดียวก็จะดูพอกันจัดดิเปลี่ยนว่าพวกกูมีอะไรมาเบบีลงจังยี่มีกูเลยยี่ตาเขยดีเต้าเต้าพวกกูมาเบบีลงปีจีกางกาเซงกาลากะกูรังกูจะตัวยาวเล็บแปะเขยผู้โต กรีดมันเสียขี้เดียจีเฮารูรูดัสพี่ดิเบบีลงมิวจิโก้ก็คุ้นกันมีอ๋อตู้พอบยาเกดิเบบีลงดารุอีตู้จ้าตอนเดลี่เสียมีอากูเลยตู้มาแต่งเดียเกดิทุบยันเบบีลงเดต้ามามีอารุมีซีโอระพี่วันอาป้าบงเนี่ยจงบาลีซาดิโดทว่ากังลาบงจะมีอะไรตู้พอบยาเกดิ เบบีลงอีจีเจขนาดหัวมีก็เปลี่ยวตัวพี่พี่ต่อเลยเบบีลงด้ารู้อีอันที่ปัญญาเนี่ยยังมีมีมีก็นางรู้ด้วยจันทร์ชินในเรื่องพี่ดีที่ด้วยแล้วก็ด้วยอีมาแต่ยี่ตัวเช่นอันนี้ท่ากูจะนั่งดูจีจูเดียมีพี่ดีทุกข์ทุกข์ก็สักกูไม่พอดีที่พี่ยามาแต่มีก็ช่วยเสียมีพี่ยี่ตัวใจยาดีสู้สู้ท้ายท้ายช่วยเสียจะพอดี สูงเนี่ยทุนเยอะยี่ปีหน้าแล้วก็สามเจ้ามีอะไรก็เอาพูดตลอดพูดไล่ตัวเขาเอาเจ้ามีอะไรแก่ตัวมาเจ้าแข่งขันตัวสามเจ้ามีอะไรล่ะที่ยังเอาก็สามเจ้ามีอะไรมาอันนี้เชื่อเลยมาอันนั้นเชื่อเลยมาทุกเดือนละมาค่ะชิดาดีแล้วก็สามเจ้ามีอะไรก็ดีกันเลยสักกูมีอะไรต้องสวยตลอดอ่ะตัวเจ้าต้องสวยกันจ้าที่กับยี่สามเจ้ามีอะไรยี่ตัวที่กับยี่เหลิงก็ยี่ตาดี ทำไมเมียเพียงอเมริกาเปลี่ยนทำเมียกูรักอุ้งเรียมเมียเลยที่สาจะเมียด้วยมาแดนเดียดที่ทั่วเพียงมียาจีจังสาดิอุ้งสาบิสีเป็นเสมอสัญญาอัตเอาทำเมียสาเจสาดเมียกระดิบมาแดนเมียมีรามเมียสาดิดูด้วยเลยที่สาจะเมียกูเป็นต้องอยู่กับจ่าดิยูฮอมมาตุ่มพ่อยาชีดิสุภาษาจะเมียกูพัชชิวกาเชื่อเบบีลงดารุอีเนสเซ
lưu nề mu bỏa trên nề nhà của lẽ tê dậy lê là tê chi nàng cái trả đi u bơ mà con sông sang bên trên đèo yến châu cái gì hụ mai gì nhà mị sang chơi được cụ thể là gõ ị bàn sàn là gõ ị sàn tượng mì tị nề lại cả mì tụ đó à mì nhà mạ xa đi xí về từ tự u nó mà được gõ nè giáo sĩ bì là gõ nó mà gù chồng con ấy nè lê lê chồng chồng đó ấy gù lần nghe dù toa bì chàng lê ấy gù là gõ đồ chi đó chê là dù nè bì em phía chồng chỉ mặt thả đi gù tuy chi khai à đi xa chà mẹ mà mì hô hong chi gù phong ô nê đi tê mô mì hô mẹ áo tuy mẹ bì em xì tì chi nê ya xì hong tu tê tê nạ tà mà rô nê nê xa chà thong đông mía xóa sư sông nhà chị gái đi phía đi tất chữ nè mía rồi mù xa chí tại chị tất khu lông lao bè tu phổ nhà chị gái đi phí vi lông y thu bê á ô bè à mía rồi trên xa sông tất khu gà mía gù vốn nhàn thả đi mía má thu rê là đó mía yu chi phía đi xế kê lưu tụ bia xuma bia chá đi gà bà á ô bè à khôn nà bà rê rồi phí vi lông mía chi á อิจิปิมาปิริเมจิมาเนี่ยตะดันเนี่ยแท้ต้วยพอปะแก่ดิမြို့ဤဥလပထမမြို့ယိုးကိုတိစောက်သူမှာအဦးပိုင်းကာလမှာဘေးဘီလုံးတွင်စိုးစံခဲ့သောဘုရင်မကြီးဆေမီရာမိပြည့်သို့တော်ထိုပထမမြို့ယိုးဟောင်းကိုဒီကိတူဖို့သူတို့အစချမရခဲ့ပြီရှေးမတ္တမဲ့ရမြားအရသာ၎င်းသည်အမြင့်ပေ 96ပြည့်အပြင်ဘက်မျက်နာကိုမိတင်းအုံများဖြင့်ပြုလုပ်ထားကြောင်းမြို့ရုပ်ပြင်နာကလျက်လက်ချမ်းတော့ရေကျုံတထက်ကောင်းရန်ထားကြောင်းသိရှိရသည်နောက်ပိုင်းတိဆောက်သည့်ပူရွေ့ထင်ရှားကြောကြသောမြို့ရုပ်ကြီးမှာခရစ်တော်မပေါ်မီနှစ်ပေါင်း600ခန့်ကဘုရင်နာဘူပိုလက်စာဆောက်လုပ်စီခဲ့ခြင်းဖြစ်သည်မြို့ရုပ်တိကြီးမှာကြီးကျယ်လွန်လာသည့်ဖြစ်ရာ၎င်းလက်ထက်တွင် ပပီစီနိုင်ပဲတာတော့နေဗျူခက်နဇာလက်ထက်တွင်မှအပြည့်တက်ရသည်နေဗျူခက်နဇာကယခရိယံတမန်ကျမ်းတွင်ဖော်ပြခြင်းခံရ၍အလွန်ထင်ရှားလာသောဘေဘီလုံမင်းသားတစ်ပါးဖြစ်ပေသည်၎င်းမြို့ရိုးတိကြီး၏အမျက်နှင့်အလျားတို့မှာကြားရသူတို့ယုံပွေရာမရှိအောင်ကြီးမားလှ၏အခိုင်အမာရေးသားသောအချို့မှတ်တမ်းများအရမြို့ရိုး၏အမျက်သည်ပေတရ 60ခန့်ချီတီဟုဆိုရပြီးရင်းနှီးခက်15အဆောက်အုံတစ်ခုမျှသာရှိသည်ပတ်လည်အလျားကအနည်းဆုံး9မိုင်အများဆုံး17မိုင်ခန့်လောက်ထိရှိသည်မြို့ဦးဤထိတ်မျက်နှာစာမှာအလွန်ကျယ်ဝန်းလာ၍မြင်းချောက်ကောင်ကသည့်ယထာကြီးတစ်စီးလုံးပင်မြို့ရိုးထက်၌လေပတ်မောင်းနှင်သွားလာနိုင်သည်ထို့မြကြီးကျယ်လာသောအဆောက်အုံကြီးနှင့်ယခုအခါ၌အောက်ခြေအုံမြင့်ပင်လေ တသိတေတိသားများသာကြံရဲသောအောင်ပျောက်ပဲသွားခဲ့ခြင်းဖြစ်သည်ပစ္စည်းယုံရခြင်းအကြောင်းအရင်းများအနက်ရေလေနေတို့တိုက်စားခြင်းထက်ပိုရွအထူးကကြာလာသောအချက်တစ်ခုမှာနှစ်ပေါင်းများစွာကာလအတွင်း၎င်းဒေတာတခွင်တွင်နေထိုင်သည့်အာရတ်တို့အစာအုံးများကိုဖြိုဖျက်ယူငင်ကြခြင်းဖြစ်သည်ရှေးခေတ်ဘေဘီလုံမြို့တော်ဖွဲ့စည်းတည်ဆောက်ထားပုံမှာယနေ့ခေတ်မြို့ပြများနှင့်သဘောချင်းဆင်တူ၏မြို့တွင်၌ လမ်းကြီးလမ်းငယ်များဈေးဆိုင်ကနားများရှိသည့်အရက်ထက်လှဲ့လေရောင်းချသည့်ခေါင်းရွက်ပြထိုးဈေးတယ်များလည်းရှိသည်ခန်းနားကတော့ဘုံဘိမှန်များဖျားရှင်ကိုကြောင်းများနှင့်၎င်းတို့ကိုကြည့်မှုလျက်တည်င်းတုံးနေထိုင်ကြသောဘုံတော်ကြီးများဘာသာရေးအကြီးအကဲများမြို့တော်တွင်၌ဘုရင်မင်းမြတ်နှင့်ဝန်းမတ်ဘုရားများအတွက်တတိတိချာလုံးကျုံစွာစီမံထားသောနမ်မြို့ရှိသည်နမ်မြို့ကိုကာယံထားသောတန်းကြီးများမှာမြို့တွင်ရှိ အချားနယံများအလုံးထက်မြင့်၏ဘေဘီလုံသားတို့သည်ပကြီးပပုအနုပညာများ၌လည်ကျွမ်းကျင်လေမှကြသည်ပရိန်အတက်တန်တီအတက်စသည်များလည်းကောင်းစွာတက်မြောက်ကြသည်သူတို့၌ကျွမ်းကျင်သောယကန်းပညာတည်များရှိသည်စပြေရုံကရိယာတစားပလာများဆစ်လက်နှက်ပစ္စည်းများတီထွင်ပြုလုပ်တတ်ကြသည့်တတ္ထုကျွမ်းကျင်သူများရှိ၏ဘေဘီလုံပရိန်ဆရာတို့သည်အလွန်လက်ရာမြောက်သောလက်ဝတ်ယေတနာများ ဖန်တီးပြီးလောက်ခဲ့ကြသည်ကျွဲဝါသောမြို့သူမြို့သားတို့၏တင်းကျိုင်းနေရာများတူဖို့ရရှိသည့်လှပစမ်းကျယ်သောယဒနာပစ္စည်းများကိုကမ္ဘာပြတိုက်ကြီးများတွင်
ini piata tabe bi. Kebaji acara ni ya, alu ni balau tu. Cepat semia, cepat lehne mia, tungguan ni jah, saya cina. Baby long daru di, tatu baby long to. Pasemia, lemia, tatu kangsu, mia dan mia pi. Amel aje, sedai aje mia baby long ni jah baby. Topi, baby long daru di, kongtuan mu, atap ngaji ada tu dah le, cian cian. Tati jadu mia, si di, tamai mia tamai mia ya, lekang tu di. กบ้านไหนเงยเจี๊ยหูที่กูปรมาจงต้องเสียตีชนจ่าตัวเมียพี่ดีอาลารูเป็นเงยเจี๊ยสาเจ้ากระดิสาเจ้าเมียสาเจ้าสาดีรูกูไปใส่หูใส่ยาอัฐอัฐเมียสาเจ้าสาดีหูยตีเมียกูเลยแล้วก็หนูเป็นอาอุสะอัตมีเป็นจ่าเป็ดดีเวรีลมีเอจีทงข้าสีเป็นเลียชีตีนี่กาลามียาจ่าเป็นเจียนอาแต่ใครเต็งเป็นทุสิเซนาโต ยังดูบ้องเบี้ยวมีอาสาชีเก็บบุญมีกูวงเงินจะไปสู้ใจมีกระดานบ่เจ้าแต่ไหนจะจูดาจ่าดีทุกสิ่งต่อแต่มีอามาแต่ขาดยังสิ่งเอ้าต้องจีดีที่จีเจมีอาเปล่าดีสิ่งอย่างเดียวเล่นอะไรก็สาดมีอากูนั่นเนี่ยต้องเนี่ยจูดินสิ่งเป็นสิ่งบีมาสิบวันสาดในใจยาสุเนี่ยมีอาสากาลาด้วย ทุกอย่างจีนมาดูเอ้าอาจารย์เจนทุกหน้ามือจังกูเบบีลองดีจ้าจ้าขนาดแค่ไหนทุกอย่างบีซีง่ายอะไรสักขั้นตัวยันทุกเลือดตัวจะเส้นเสียอะไรที่มีอยู่ตอนนี้กูยันทุกตัวแต่ยังเต็มไปในแค่ยี่กามโหอุบะดามีเพียงเลี้ยงดีกูขนาดอาจารย์เพียงที่ทุกเส้นก็เบบีลองดูสูงสันเดียสิ่งต่อเช่นเพียงนาโวนิเตสที่ จะไม่บอกกูรู้พี่ยังพี่สุดที่ได้ไรนะยังยันดูเพียงซีดัสอีแต่ไม่ฮักกูมีเรื่องมากมาแค่ไหนมีเพียงตัวช่วยอยู่ได้ดีมีเพียงได้เพื่อเพื่อเช่นนี้เบบีลองแต่ไม่ฮักวิ่งอาบีจ้าดูซีดัสที่เพื่อนเล่นเพื่อนเลยดูมีเรื่องมากแต่ถ้าซีไม่วิ่งยากก็มีกูเต็มไปเลยดีเย้อีน่าจะมูเบบีลองอีกองที่ดีเลยก็ แต่ก็เช่นว่าดีเลยก็ถ้าชอบเป็นจ่าเซนเกอีนี่ยาสูบเนี่ยแน่ไงจ่าตัวเช่นนั้นโอ้จ่าตัวเราไม่เปลี่ยนในเงินเราทั้งสัตว์ใจลูดูสังขวานเช่นเชื่อเพียงเช่นเพียแต่เพียเพียสังเชียวเกมเราไม่ไปเช่นไม่เราไม่เปลี่ยนอะไรดีทุกข์มีสังมีเกิดด้วยเช่นกันเนี่ยที่ท้องยาอยู่กับเราจีเจคันนามุตุดี ที่ลีรูพิวพิวแต่สามหัวใจเจ้ามีมือมีท้าบวชดูเป็นเพียงยึดสุดเดียร์แล้วก็ยังที่เบบีลงยึดจ่าเซนเจงก้าน่าอุดเจี๋ยเพียงนั่นแหละมาทุนในอ่างจ่าเซนตัวแก่เจี๋ยพี่ดีตัวเราพิวพิวสาวมีตาพิวสงเกตีเจี๋ยยินเจี๋ยมือมวยเนี่ยมีอาการน่ารู้มีอาการตัวมีอาการเปลี่ยนเจี๋ยเปลี่ยนยึดแค่ดีมีอุตส่าห์มีอาพยายามจะสาวจีมีมือบวชดูพิวในแก่ยาตีมา นี่วิเศษจะมีบิพิตรเลยเบบีลงงาบีเกิดตีปีนี้อเมริกาเย็นนี้คิดได้อาจจะใช่ตีดังแค่เบบีวันนี้สายดูเนี่ยวันนี้สาวจังสายดูเจ้าเซมิเร่กลาเซงโกอเมริกันบิลังสุนิซูรีปีนี้ลูอิซิอานาเมื่อไรทรัมป์เชียร์คนนั้นเสียเลือดเนี่ยโนบาร์ละคนนี้เนี่ยว่าไม่ฟังเกิดดีนิเบรสกาตะกรุดตัว แต่ยอดปีนี้เต็มจ้าเกิดที่สเปนอเมริกันสเปนกาลาด้วยอเมริกันปีนี้สุดสุดจัดหนักมือทางเกิดที่โทรน่าด้วยโทรยี่ตายี่ลงงานด้วยวันยาวอยู่ในป้อมยาสวรรค์เลิกกันเกิดที่เวลาเซมีบอมลงงานคอมมูนิโกตีทอมีอเมริกันเนี่ยกันในด้านในงานด้วยวันมาซงพี่บอวันมาซงพี่โตแล้วมีบอสาวกโตในเทอร์เกิดที่ทองกูอันนั้นจะเอาคนเนี่ยด้วย เชิดาสุสังเจนเนี่ยอาจารย์ฉันตัดจีบอายิสัยนี่เนี่ยอาจารย์สาวบางคนที่ทวีตาบีแต่อบีดอสแตกเช่นจีเกดีทุสาวเงี้ยยานัยตุบิโอมีอาตัวเชมยาโกเชคเบบิโลในงานเลยสักครั้งสิ่งที่ต้องสั่งวัตถุตัวเฮียตาพบยาเกียรูมีอาในแต่เสียงเกียรติทุสาวบางคนกูแต่ใจจี Mianek amakan kau ni si mereka, saunya mian mian so, yang ni
偏起文化家的片，如单包苗子产多，变难要去改的。初碰上不中的苗来转，天下中个一口把它变，对无人杀欧难，刚生那么一片，一切查到。The rich man in Babylon， Babylon 个马哈的街，我不住片的。Babylon， 人生不住苗个，后面几把一生呀，谁真的你那苗？没说两年背的，咋欧咋个苗来转？天下中，看我们讲的欧，别背的。